ရှမဝရမိတံဝရထမောတယ်တိထရဏကဏံပြိပုံနာသာသာလီကာသာဝိရာတိတေကောသံသမာတိယာမိသာသာလီကာသာဝိရာတိတေကောသံသမာတိယာမိသာသာလီကာသာဝိရာတိတေကောသံသမာတိယာမိသာသာဝါရာဝိရာတိတေကောသံသမာတိယာမိသာမိရာယသာမနာသာဝိရာတိတေကောသံသမာတိယာမိအပမဒေနသံပါရိထာတရားတော်ပါတယ်တရားတော်ဟမ်လုပ်ကိုဒီကမလုပ်ဘူးတော့မလုပ်ပါဟောမို့ရောဒကမကြီးကိုမြင်နေရလို့တရားသတိချက်လှလာဖို့ပြင်ထားယူတောင်းအောင်ပါလေတရားတောင်းခွင့်ပြုပါရင်ခြေတော်ဆုံးဥခိုင်းရင်တရားခံတောင်းမှာပါပါခြင်းညီပါဗျာဘုဒ္ဓတုခေဟိဟူရိနေသရဏံသာရုကမယံယံသမဘရလိတုဒေသေဟိအတိယောနေပါဗရလိညံလောလာပြေဆုံးကောင်းကောင်းကျွယ်ဝါနမောစကိုခေါ်ပြသုံးသင်မလန့်ထွေသည်ဆရာတော်ရှင်သူညဖျားဘုဒ္ဓတခေသံဃာမယန္တရပြည့်ရာကြောင့်ဖြစ်ရတာတွေကလည်းဒုက္ခရောဖျားဆိုးရုပ်စွာထုံးမာနဝမရိုးရပမာတင်ကပြရာတော့ကိုရလာတွေဒုက္ခရပါဖျားလက်ရှိဘုံမှာဘုရားဝဝရေကပမိပြုံးသွားမှရှာမရတာကြောင့်နာရတာတွေငါလည်းဒုက္ခရပါဖျားအဲဒီလိုဥနာသေးပေဒုက္ခစုစုဝရုခမှုတော့ဖြင့်ဥရိနေပြေပြာမြင်မလတ်သမုဘေးပြာရင်းရလို့ပြည်လာသွားတော့ဘုဘုံခိသံဃာကြီးနိုင်စရဏနေရမလားလက်ကပါ၍မပြသွားလားကျင်းလဲ၍နေရပါကုန်သောမယံသံဃာဝလာခိယမကျွလန်းကိုမြောဖျားလျော်ဒီရောမတို့သည်သာရံယောသိယောလွာရှင်ဖျားဤခြေဘွားတော်ရင်ရှိတော်ဝင်နိုင်ဝုစင်ကြည်သာကောင်းမွန်စွာဖြင့်ညသာမသန္တာဝုကျွတ်လို့ရအမှန်တရားတော်မြတ်တော်ခံကိုဝေးဘာကပိုင်းချာ၍ဟောတရားတော်မူအမြာလျှာဖခါကတော်ဝံရရပါကုန်၏ရှင်ဖျားတို့ဝမြို့ပြေရောနေမှာမြန်းမြီတော်တပိတိုင်းကနိုင်ငံမရေမဲမလားရလျောင်းကျင့်ကြတော်ဟေကျင့်ကြတော်ဟေအာထောက်ကြဟေဟုဆုံးမပေးရဆရာတော်ဖျားသည်အတိတော်လည်းပါဘဝများစွာဘဝနန္ဒကုန်လုံးကြပါတော်လေတရားတစ်ခါများ
ရှင်သူမြတ်ကြီးဖေရာသာသနာတော်နှစ်2563ခောဇာတကရ1382ခုနှစ်ဘုရားတော်ရည်ကျော်7ရက်ဇန်နဝါရီလ18ရက်2020တောက်ချာနေ့ညချမ်းချင်းခါဝဲရန်ကုန်တိုင်းဒေသကြီးလာသာမြို့နယ်မှ6ရက်ခွဲသာသနာဝေယဝိသသံဃဒါနဆွမ်းလောင်းအသင်းမှကြည်မူချင်ပါအပ်တော်တသမအခြေမြောက်ဓမ္မပူဇာသဘင်အဲ့တော့ခုနကတရားတောင်းသွားတဲ့ဒီမှာကြီးတောင်းသလိုပါပဲချမ်းသာရခဲ့တဲ့ဒုံတော်ဘတစ်ခုပါပဲဓမ္မကရိယာတစ်ပါးကသူ့တရားတွေကိုနားစေခြင်းတို့ချမ်းသာရခဲ့တယ်လို့ဒီလိုပြောတယ်မထင်ပါနဲ့ဖျားတဆူတဆူပွင့်လိုက်တဲ့ဖျားတွေအများကြီးပွင့်သွားတယ်အဲ့ဒီဖျားတွေအများကြီးပွင့်သွားတယ်မှာယသိပင်စယသိဘဝကငါနဝဘိက္ခုဘုံကြီးရဟန်းဝတ်လိုက်တာက94ရှိသွားပါပြီယသိပင်စနဝဘိက္ခုလူဖြစ်ငါ19ယသိဘဝနဲ့ငါဘဝမြတ်စွာဘုရားရှင်သာသနာနဲ့တွေ့ပြီးတရားနာခွင့်ရခဲ့တယ်ငါဘဝယသိပင်စနဝဘိက္ခုဘိက္ခုဖြစ်ကိုးချေဆိုရမှာယသိပင်စနဝဘိက္ခုဆိုပင်စကငါနဝကိုးလောက်ရှိတယ်14ယသိပင်စနဝဘိက္ခုလူဖြစ်ငါလည်းရှိသွားပြီလေ19ကျန်ဆိုကြည့်အောင်ယသိပင်စနဝဘိက္ခုလူအဖြစ်ငါနှစ်နဂါးဒီနဂါးနှစ်ခြေနဂါးနှစ်ခြေဆိုဘယ်လောက်ရှိသွားလဲ21 20ခုရှိသွားပြီဟုတ်ပြီနော်အဲ့ဒီမှာတိယရာဇာသက်ကဩရှင်တိယတခြေတရားမင်းရတကြီးဟုတ်ပြီလားယက္ခဘလူကတကြီးဆိုအားလုံး24ကြီးဘယ်လောက်လဲ24ကြီးတရားမင်းအချိန်ကြီးဖြစ်ခဲ့တယ်ဘုရားရှင်သာသနာနဲ့တွေ့ဖို့တကြီးမဲရခဲ့လူဘဝတွေအချိန်ကြီး4ကြီးကဘာတသိမ်းမှာ5ကြီးတရားနာခွင့်ရခဲ့တယ်ဟုတ်ကဲ့နော်ဘုန်းကြီးဘဝနဲ့ဘုန်းကြီးဘုရားနဲ့တွေ့လိုက်တာကိုနေညာကိုနေညာဖရာအဲဒီကိုနေညာပြီးတော့မင်္ဂလမြတ်စွာဆက်ပွင့်အဲ့ဒီမှာတခါဘုန်းကြီးတခါပွက်တယ်အဲကိုနေညာနဲ့မင်္ဂလမြတ်စွာမင်္ဂလမြတ်စွာပြီးသူ့မိသားသူ့ဇာတ၄စုရှိသွားပြီကိုနေညာနဲ့မင်္ဂလမြတ်စွာသူ့မိသားသူ့ဇာတဖုဒ္ဓဝတ္တဘူးကြော်လိုက်တယ်ဖုဒ္ဓဖရာနဲ့ဝတ္တဘူးအများကြီးကြော်သွားတယ်ကိုနေညာနဲ့မင်္ဂလသူ့မိသားသူ့ဇာတဖုဒ္ဓဝတ္တဘူး60ရှိသွားပြီဒီကဘာမှာ800ပွင့်နဲ့3စုလုံးနဲ့တွေ့တယ်အဲဒါကိုပွင့်မဲ့ကဘာတော့မြတ်စွာဘုရားအကုန်တွေ့ကိုနေညာနဲ့မင်္ဂလာမြတ်စွာသူမိသားသူဇာတဖုဒ္ဓဝတ္တဘု3စုတည်းကကကုတန်နဲ့ကောဏကမဏကတ္တပဟု3စုတည်းဒီကဘာမှာပွင့်နဲ့3စုတည်းကကကကုတန်ကောဏကုံကတ္တပအဲ့လိုဘုရားကိုစုပြန်ပြောပြမယ်ကိုနေညာနဲ့မင်္ဂလာမြတ်စွာသူမိရာသူဇာတဖုဒ္ဓဝတ္တဘူသုံးစုတရံကကုတန်နံကောဏကမဏကသဝဟုပွညာထင်ရှားမြတ်ကိုဝဝအဲ့ဒီဘုရားကိုးစုမှာဘုန်းကြီးဝတ်ခဲ့တယ်မြတ်စွာဘုရားဘုန်းကြီးသင်္ကန်းဝတ်နဲ့ကိုးချင်မဲ့ဘုရားနဲ့တွေ့တယ်အဲ့ဒါကိုဒုံလဘယံလို့ပြောတာဒုံလဘအစစ်ယံအရတော်လက်ဒုံလဘဖြစ်၍အဲ့ဒါပြောတာအဲ့တော့ဘုရားကိုစုဆိုတော့အဲ့ဒီကိုနေညာမင်္ဂလာသူ့မိသားသူ့ဇာတာအဲ့ဒါကပ်ရမှာဒီကနေ့ကျတော့အဒီမှာဘုရားကိုစုမှာဒီမြတ်နေကိုဘုရားရဟန္တာတွေလည်းပါတယ်ဘုရားလည်းပါတယ်နတ်တွေလည်းပါလာတယ်ဆိုတော့ why ဒီလိုပဲဒါတော့ mixture လို့ခေါ်တာပေါ့
So eri fax century eri ma tiyu nai ngam bura wata yaw dhe. Original, so God pure yaw dha. So Kriya ma yaw dhe, Islam shi dhe. So fax century eri, so Chinese Buddhism. The history of the Chinese Buddhism, fax century eri yaw, a so zho po. Eri ma ma yazu ma ya, bura wata yaw dhe. No to li jya la raka jato eri ma. So tiyo nai ngam bura, lechi tiyo nai ngam bura wata, dhan ta thong lo shi dhe lu. Then it was idea Taoism, the Confucius, the Laozu, and your ever mixed religion. Your no part. A wa pure ever. That's not changing. Low pure theory of the person to Arab to get deep yellow a wapo. And if a neon it now not a pure as with that Buddhism, a cha, but a cha, same one as with Korean or Islam, same deep green soldier, same thing. Lisharulu, Munagolo, Kuwaitu, Soria, Drusun, Saint Thing, Saint of the Matter. That was a young matter about colored religion and colors of your guitar. Hello, Yola. So, Buddha dea dada namale, Ilu, Payako Zulu Shiani, not a mere Vienna, Guna Koning and Mingalamias, Dumira, Tuzata, Pota, Wadabu, Kagudan, Gonagon, Kataba, Payako Zu, a Payako Zuye, Tambama. นั้นสวยไปอ่ะพุ่นนี้วุ่นเลยแต่คําธรรมกิริยาဖြစ်အောင်းစရာပေါ့တခြင်းပြိကတိတေမီသူမြောက်တရားဟောတယ်ဓမ္မကိတိကဖြစ်နေဘဝတန်တရားတလျှောက်လုံးမှာဘုန်းကြီးဖြစ်ပြီးတော့ဘုရားရှင်အောက်မှာဘုရားရှင်ရဲ့ရွှေပွားတော်ညွတ်ရဦးတွင်ဦးတင်တခြင်းဓမ္မကိရိယာဖြစ်တယ်သုံးခြင်းပြိကတိ အဲ့ဒီဘုရားရှင်တွေအောက်မှာတရားနာခဲ့တယ်ဝိပဿနာဉာဏ်လေးရခဲ့တယ်သောတပန်တော်မဖြစ်ခဲ့ဘူးပေါ့အဲ့ဒီဝိပဿနာဉာဏ်ကကျေးဇူးရလိုက်တဲ့ဥစ္စာကဉာဏ်ကကျေးဇူးဥပ္ပနိတ္တယကြောင့်လူနဲ့တရိစ္ဆာန်တန်တန်ထူထူလူလူ၎င်းအကောင်းအဆိုးအကြောင်းကျိုးကိုထူထူထွန်းထွန်းဆရာကင်းပြီးသိရင်တန်ထွာဓမ္မရာသည်မဟာသိဒ္ဓိဉာဏ်ကြီးဒီမကတိအမှန်လေးပြောပြရကြည့်ရအောင်အဲ့ဒီတ
င်တရိษံမပြည့်လူနဲ့တရိษံဘယ်လိုဘဝကိုရောက်ရောက်ဒီကနေ့လာလာငါတရားနာတဲ့ပုဂ္ဂိုလ်တွေအကြောင်းမျိုးတစ်ခုကြောင့်ခွေးဖြစ်သွားမယ်အဲ့ဒီခွေးသူတော်ဖြစ်မယ်စိတ်တကြတာဆရာတော်ကြောင့်မှာဟိုဒေါန်ဆန်းစုကြီးနဲ့ဆရာတော်နဲ့နှစ်ကောင်းလောက်ပဲရှိတယ်အဲ့ဒီခွေးမျိုးစားလေးကဘာသူ့ဖြစ်လိုက်ရှာရှာလို့မရအောင်အော်ဩစတြေးလျရှက်ပလာစိတ်ပန်းတူတူမျိုးစောက်ရှာလို့မရအောင်ဆိုခွေခွေးရဲ့ဆက်ဘရစ်ကိုလိုက်ရှာစပကီတေးသွားဂူရီလောချစ်တုံးတေးသွားပြီအခုရီချစ်တုံးပဲအဲ့ဒီခွေးလေးကိုသူများလာပေးတာသူနေတိုင်းတရားနာတယ်တရားနာတော့မယ်ဆိုတဲ့သူပလင်တရားပင်ပလင်ရောက်လို့ရောက်စာချတယ်တခါတည်းရင်တကားပိတ်တာကြည့်အပြင်းနဲ့တကားအပြင်းကုန်တာစာချတာနဲ့ရောက်စာချတယ်တောက်လျှောက်တည့်ရမှမပြတ်ဘူးဘယ်နေရာဝေးဝေးရောက်ပြန်လာတာတော်အောင်ကြောက်ကောင်းတယ်အဲ့တော့အောင်ကြောက်ကောင်းခွေးတကောင်အရင်တော့ပလင်မတက်လို့ရောပလင်မပလင်အောက်ကနေပွားလို့ပြောရတယ်အဲ့တော့အဲ့လောက်ထင်အောင်သူကတရားနာတယ်တချို့ကိစ္စတွေမှာသူ့ကိုဆော့ဒေါ့ထရိနာနဲ့သင်လိုက်တယ်စနေတနေ့ကနေမှကြောင်းထက်ခိုင်းတယ်အဲ့ဒီကောင်တနေ့နဲ့တောက်ကြတယ်ဆရာတော်နားမှာရှိတယ်စနေနေ့ကျရင်အဲ့ဒီကောင်ဘလို့သူစနေနေ့ကိုသိတယ်အဲ့ဒီပြိုက်နေရမရှိတော့ဒီကောင်မရှိတော့အဲ့တော့ဂရင်အောက်ပွားပုံနေပန်းမကြခေါ်သားရေးစပကီခေါ်ရတယ်ထွက်လာထွက်လာလို့ရှင်တော့ပြန်ပြီးတော့ကျိုးလေးတင်လဲတိတ်တော်ကစားတာခွင်းနေပါလေခုံတယ်အဲ့ဒီသူ့ကိုတင်တဲ့ဥမောင်းတင်တဲ့စစ်တက်ကပါသူ့ကျိုးလေးကန်ပြီးတော့လေးဖြတ်ပြီးတော့မနေ့6တော့ဆုံးပါဆယ်တော်တော့မှတရားဝဲပြန်လဲအေးရမလို့မနေ့6တော့မှအဲ့လိုသေးနေကျိုးလေးသူဘယ်မှမတော်သူအဲ့နာမဆောင်တယ်အဲ့ဒီလိုသေးတော့သူ့တပည့်တယောက်လာတော့ဗိုလ်ဓူးနဲ့ကြာတာပဲလာတင်အဲ့ဒီဆရာသူ့တပည့်ကအဲ့ဒီကောင်ဗိုလ်ဓူးနဲ့ကြာတာပဲနေကြမရှိတော့တကောင်လက်ဘယ်ရောက်အောင်သေးတော့လိုက်ရှာတယ်ဆရာတော်မခွေးကြောင်းပြေးတာကျန်တဲ့နေ့အကုန်လုံးအဲဘိုးတော်ရောက်တဲ့နေ့ဒီကောင်သိတယ်ဘိုးတော်ကြာတာလို့ပထမတော့စနေတဲ့နေ့ကိုလေနောက်ဒုတိယဆရာတော်ကျတော့ဘိုးတော်ကြာတာပြီအဲဒီကောင်ကြောင်းပြေးပြီဆိုပါကြီးကြောင်းမပြေးရဘူးလေဒါမင်းကိုသင်ပေးရတယ်ပြန်ခေါ်ပြောလို့တဲ့သဘောကလူနဲ့တရိတ်ဆန်တန်တန်ထိုးလို့သူသိတယ်တော့ကတ်ထားလည်းမရဘူးတော့ကတ်အကုန်ကြိုက်တော့မှာတော့ကတ်တန်အေးဟိုနေ့တကားတွေကြိုက်တယ်ကြိုက်တဲ့လူမေးလိုက်တော့လျှောက်မှာတနေ့တစ်ချိန်မှာတရားဝင်ဘယ်ရပဲပြန်လာတရားဝင်မိပဲဆိုတော့ဗရဏာကြီးပြန်လာဆရာတော်မပါဘူး
ကားပေါ်နဲ့ဆင်းတယ်လေဒီမြေကမီးထိုးတယ်လှဲ့တော့လှဲ့တော့မကြည့်ဘူးဒီကားမှာဘုန်းကြီးပဲသူသိကြိုက်တဲ့နာ3နာရီပြန်3နာရီထိုင်ဆောက်ဩငါခွေးတကောင်ချက်တာကြောက်ကိုလိုတဲ့အဲ့တူတယောက်တည်းဆောက်အဲ့ဒါတူတယောက်ဘယ်ချင်းပြန်လာပြန်မီးထိုးတယ်ဒီမီးထိုးနိုင်ဘုန်းကြီးမပါဘူးတခါတည်းဆရာတော်ပါပဲလာကြည့်တဲ့ကလှဲ့ကိုမကြည့်ဘူးသူသိဘယ်လိုသူသိလဲအဲ့လိုမျိုးဆိုတော့ဩခုနတော့ငါမြတ်စွာဘုရားရှင်လူနဲ့တရိစ္ဆာန်တန်တဘုရားလောင်းမဟုတ်သေးဘူးလေကိုတော့မသိတော့မသိဘူးဘာကောင်မှတော့မသိဘူးဗျာထားတော့ဆိုဘုရားလောင်းတော်သည်အဲ့ဒါကြောင့်မလို့စတ္တဇင်မင်းဇတ်တော်မအတော်တော်မှုဆိုကမြားနဲ့ခွင်းတယ်ခွာလေးနဲ့ရဲလိုက်တော့ပြစ်စီကဘုရားရဲ့သင်္ကန်းကိုမြင်တော့နင်းမလို့ဩဒါကအရတ္တသပြစ်စီကဘုရားရဲ့သင်္ကန်းနင်းလိုက်ရင်တပ်ပြင်းတဲ့ဉာဏ်ကြီးမရရှိတော့မယ်လို့ဟွိုင်းသူလည်းတော့သိတယ်ခုနကပြောတယ်တရားနာခဲ့တယ်သုံးနှပါစစ်အရတော်လည်းတုံးလာပါပြီရှင်ရှင်ဘုရားမြတ်ကိုပိုင်းရွှေဘွားအုပ်ညွတ်ရုပ်အတွင်ခဝင်ကစီခံရပြီလေကိုရမုန်းနဲ့အတူရှိရှိနှုလုံးတိအားဝိပဿနာအဲ့ဒီကျေးဇူးကြောင့်ကျေးဇူးဥပ္ပနိဒေဒါပြောတော့သူဆက်တဲ့စင်းစင်းမမာဘူးသင်္ကန်းကိုမနေဘူးသူရှောင်းလိုက်ပတ်တော်သေးအော်တိုဘာလို့တရိစ္ဆာန်နေသိလဲလို့တရိစ္ဆာန်တကောင်နိုင်ငံညာအနေနဲ့တော့တရိစ္ဆာန်အဲ့လောက်သိပါမလားလို့ပြောလို့မရတော့ဘူးဒါကတော့ဒီဘက်ကဗုဒ္ဓဆင်ရဲ့ခုနပါရမီရဲ့သဘောကိုသိမှရတယ်။ဒါကြောင့်မလို့တရားနာရခဲ့တယ်လို့ဆိုတာပါ။နော်တရားလေးဓာတ်ဝါမှာပန်းဝင်တင်ထားကစားလူသူများလို့တရားကောင်းစဉ်ဖြူထားပါတယ်။ဓာတ်ဝါမှာပန်းဝင်တင်ထားကစားလူသူများလို့ဓာတ်ဝါပေါ်မှာပန်းသူပါဠိတဲ့အတိုင်းလာမှာပါ။ဓာတ်ဝါလေးပေါ်မှာပန်းဝင်တင်ကျွေးကြတော့မှာပေါ့။မကစားတင်တဲ့ဖရာတရားသံဃာဘုရတအဝဏ္ဏပါတိဓမ္မတအဝဏ္ဏပါတိသံဃတအဝဏ္ဏပါတိသန္တနဝိယဝဆံသံဃတနာဆွန်လောင်းတင်ကြီးကဆွန်လေးလောင်းလိုက်တယ်ဆွန်လေးတစ်ခါလောင်းလိုက်ရင်ပုတ်တပုတ်တော့ကုသရတယ်ပုတ်တပုတ်တွေကစပစီတွေဘလောက်ရှိတယ်ကြည့်လိုက်ပေါ့အများကြီးပဲအဲ့လောက်ကုသတွေရတယ်တဲ့တန်ဃာတော်တော်ဆုံးငံကြွလိုက်ရင်အဲ့ဒီတန်ဃာတော်တော်ကဂရေ9185တန်း3600ဆက် 91 billion rules the law တူလိုက်နာဒီဖို့ကြီးဂရေ9100ဂရေ9000မလို့ညာ billions ကဘာပေါ်မှာနိုင်ငံတနိုင်ငံအမေရိကန်နိုင်ငံဆော16ခုနဲ့ SPL လို့ခေါ်တဲ့ Public Law 4400ကျော်ရှိပါတယ်။တပ်ပဏပေါင်း 18,000 Laws and Rules တွေပေါ့။ဒါကနောက်လည်းတမင်လည်းရှိပါလိမ့်မယ်။1928ခုနဲ့မှာဥရီ US မှာဥရီသတ်မှတ်တဲ့အခါမှာ Singapore လို့ဆိုတော့တတွဲပဲရှိပါတယ်။ဒီကနေ့2020မှာ 50 volumes 20,000 pages ဥရီပေါ့များပါ 3.5 million awards တာအမေရိကန် US ကလောပြောတာပါဒီမင်းနဲ့ထားတာဘိရှာတော့ပုံများတယ်ဆက်ကဘာမှာဥရီတွေအဲ့ဒီကဘာတကဘာလုံးကဥရီတွေဒါပေသည့်တန်းနဲ့ခုနကတော့ပြောတာကဥရီတန်းမပြောပါဘူး site စကလုံး what ကိုပြောတာဆို 20,000 pages ဒါကစာမျက်နှာကိုပြောတာဥရီ2000ကိုပြောတာမဟုတ်ဘူးဆိုတော့ဥရီတန်းနဲ့ထားလိုက်ပါတော့နိုင်ငံ200ရှိရင်နိုင်ငံကဘာမှာဥရီတန်း200ရှိတယ်200 million law to me rules ဆိုဘုရားဘာသာဘုန်းကြီးတွေကသူလိုက်နေတဲ့ဥရီကဂရီ9180 5တန်း3600ဆိုတော့သူ့ဥရီတွေကပုံများဘုန်းကြီးတွေကလည်းသူပွဲလေးကြည့်လိုက်မယ်ညစာစားလိုက်မယ်ရုပ်ရှင်ကြည့်လိုက်မယ်ဘောလုံးပဲကြည့်မယ် TV ကြည့်မယ်တိတိကျကျစလက်နည်းနည်းလေး a few နည်းနည်းလေးပဲကြော်တော့ဆောင်းလာခံရတဲ့ပုဂ္ဂိုလ်မနေ့ကတော့ဘောလုံးပဲကြည့်ခဲ့တယ်မနေ့ကညစာခောက်ဆွဲတွေခိုးစားခဲ့တယ်တန်တူ3.45ကိုတက်တယ်ဂရီ9000ကျော်ကျန်လေ91 billion rose တယ်ဆိုရတယ်အဲ့ဒီဂရီ9000နဲ့ဒီဆုံးလုံးနဲ့သွားထိလိုက်တယ်ဒီကုသိုလ်တွေဘယ်လောက်ရလဲလို့မီးဖို့တော့မလိုတော့ဘယ်လောက်များလဲကုသိုလ်ပထမဇောဒုတိယဇောဇောတွေ9တန်းရှိတယ်တတမဇောတွေရှိတယ်ပုဗ္ဗမုဇ္ဇပရစေတနာရှိတယ်အဲ့ဒါမှဒီဆုံးလုံးနဲ့ပြဆုံးလေးတွေကိုမလို့မမမိုးမတွေ့တာတဲ့အလောဘစေတနာဆရာတော်တန်ခါတော်ကြီးစားစေခြင်းနဲ့အဒေါသမေတ္တာတရားတရားနာလိုက်တဲ့အမောဟအဟိတုပစ္စည်းဘုန်းကြီးတွေအားလုံးတဲ့အာရမဏပစ္စည်းဒါနံတတ္တဝအာရမဏပစ္စည်းဒါနံတတ္တဝသီလံသမထဝဒရကမ္မကတ္တဝဟော
ကုသလောဓမ္မကုသလောဓမ္မသာအာရမဏပစ္စယနာပစ္စယောပဋ္ဌပစ္စည်းပဋ္ဌပစ္စည်းတွေအများကြီးရတယ်ဆက်ဘေးဓမ္မနေရာကြည့်မလားဝိနည်းနေရာကြည့်မလားသုတ်တံနေရာကြည့်မလားဝိနည်းနေရာရိုးလေးကြည့်လိုက်ရင်ဝိနည်းဓမ္မခန္ဓာ2000တို့တန်တယ်မှာရှိတယ်သုတ်တံနေရာကြည့်ရင်သုတ်တံဓမ္မခန္ဓာ2000ဘေးဓမ္မ4000ဓမ္မခန္ဓာ8000မြောက်စရာကိန်းကနန်းတွေ numbering system တွေအများကြီးပဲအဲ့ဒီကုသိုလ်တွေအကုန်လုံးရပါတခုတော့ရှိတယ်ဗောအဲ့ဒီကုသိုလ်တွေအများကြီးရတယ်လို့ပဲလွယ်လွယ်ကူကူပဲဝစီပေဒတွေလွယ်လွယ်ကူကူပဲအတွေးခေါ်တွေဖြောက်တတ်ပါတယ်အာယောနိသမနတိကာရနှလုံးသွင်းမှားခြင်းကြောင့်ဖြက်ခနဲ့ပြောမိလိုက်တယ်မထိတ်မှုဗော you cannot control your mind your conscience ကိုကိုယ့်ရဲ့သဘောထားကိုမထိန်သိမ်းဘူးအမှန်အတိုင်းပြောပြပါမယ်ရှာမန်လေးစီရိုနာဟိုတယ်ရဲ့နေထွက်လိုက်ပါနေကင်းပတ်ကြည့်ပေါ့တနားရီနဲ့နှစ်နာရီလောက်အဲ့တော့ရန်ကုန်ပြန်မှုညနေကင်းနေကင်းညတရားဝဲမှီအောင်ပြန်မောင်းမယ်ကားနဲ့ထွက်လိုက်တော့ကားသမားကစီရိုနာကနေအထွက်မှာဆံကယ်တစ်စင်းအတားဖြတ်မှာပေါ့ဆံကယ်မောင်းတာကောင်းပါလေးပါတအားမောင်းလိုက်တဲ့ဒီမှာကိုတော်ကအဲ့ကောင်မလေးရဲ့ခါကိုဖက်ထားပါဆိုတော့ဒရိုင်မာကိုမေးတယ်ခုနကကိုကောင်းမောင်းတဲ့လူခုနတုန်းကမြင်ခွင်းကိုဘလို့မြင်လိုက်လေဘလို့သုံးတက်နေလေဟာမန္တရာဘုန်းကြီးညင်ယူစရာဘလို့ဝေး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 စကားဖောင်းပြသွားပြီကိုတော်တပားတည်းပဲဆိုင်ကစီးသွားတာကိုဆိုင်ကနောက်လိုက်သွားတာကိုမန္တရာဘုန်းကြီးတွေးလို့တန်ကောက်ထိလိုက်တန်ကိကအတုတခုတော့ဝေးဝေးဝေးဓမေစီရီရဲ့ကားကိုမောင်းနေပြီအတွေးခေါ်တွေပြောင်းတက်တယ်သုံးမျိုးစဉ်းစားမှာတစ်အဲ့ဒီကောင်းလားအဲ့ဒီကိုတော်ကောင်းမလေးနဲ့အဲ့ဒီကိုတော်သမီးစားလို့စဉ်းစားလိုက်သမီးစားနှစ်ယောက်ဖြစ်နေတဲ့ကိုတော်နဲ့ကောင်မလေးတွေနေကင်းကြောင်တော့တနေ့နှစ်နာရီယူတော့စိုက်ကင်နဲ့အဲ့ဒီစီလိုနာရှိရတယ်မဖြတ်တော့ဘူးငါလဲငါကောင်မလေးနဲ့ချင်းတွေးဒီလူမြင်ငွင်းတော့မချင်းတွေးကော့စဉ်းစားလိုက်ဟိုအမြင်အဲ့လိုကြီးထွက်တွေ့မလား This is impossible ဒါ possible impossible တကူဖြစ်နိုင်ကြီးဆိုစဉ်းစားဆိုတော့ကိုယ့်ရဲ့ကိုယ်ဆန္ဒနဲ့ကိုယ် emotion ကိုယ်ခံစားခြင်းနဲ့မချင်းကပ်တဲ့ rational emotional approach and rational approach စဉ်းစားတွေးခေါ်တဲ့အနေနဲ့စဉ်းစားလိုက်ဆိုအမိုးရှင်းနဲ့မစဉ်းစားတော့အဲ့ဒါဆိုတော့တမိစားတော့မဟုတ်တယ်ဘူးဒုတိယချက်လည်းမောင်နှမအစင်းဖြစ်တယ်ဘလို့ဖြစ်နေလဲအဖေအသက်သန်ဖြစ်လို့အမေအသက်သန်ဖြစ်လို့ဆိုပြီးတော့အကိုလုတ်တဲ့စာသင်သားကိုညီမလုတ်တဲ့ပုဂ္ဂိုလ်မောင်လုတ်တဲ့ပုဂ္ဂိုလ်ဆိုင်ခင်းနဲ့ခေါ်တော့အမေအသက်မီကိုတယ်လီဖုန်းဆက်တယ်မှာအသက်သန်ပြေးသွားတာလည်းဖြစ်နိုင်လေရှိတယ်ဒုတိယတဲ့ second thing is second thoughts so now final thoughts မောင်နှမတော့မတော်ဘူးဒါပေမဲ့ဒမေစီရီနဲ့ဒီအမညီမရမ်းခံထားတယ်သူမိန်းကလေးပဲရှိတယ်အဲ့ဒီမှာယောက်ျားလေးမရှိလို့မိန်းကလေးကအမေသွေးတားလို့နေတယ်အဖေသွေးတားလို့ဆိုတော့ဘုန်းကြီးရှိရဘာမှတော့မတော်ဘူးရမ်းခံထားတယ်အဲ့မှာသွေးလူဖို့အတွက်ကြောင်းလာလို့ကမအတင်းတစ်ခါဆိုင်ကနေကားလည်းမရှိတော့ဆိုင်ကနေခေါ်သွားတယ်အဲ့ဒါကောမဖြစ်နိုင်ဘူးလားဖြစ်နိုင်ရည်ရည်တွေ့လိုက်ဘာဖြစ်လို့တန်းပြီးတော့အဲ့ဒီကောင်မလေးနဲ့အဲ့ဒီဘုန်းကြီးကိုဘာလို့ပေးစားရတာလို့အာယောနိတော်မနတိကာရပေါ့ဒါနဲ့နောက်ပြီးသွားပြီရံမလို့နောက်ခါကျစဉ်းစားတော့ကြောက်ဒီနေ့အကြောင်းသွားလိုက်တော့စုံစမ်းလိုက်တော့သူတို့ရဲ့မောင်နှမသူတို့အဖေတည်သွားတယ်မမှီလိုက်ဘူးတဲ့ဟောဆက်စဉ်းစားလိုက်စဉ်းစားကြမှန်သွားတယ်ဆိုအဲ့လိုမျိုးယောနိသောမနတိကာရမရှိပဲနဲ့လူတွေကူကူပဲဆုံးမချက်ချခဲ့တဲ့အရာတွေပြောခဲ့တဲ့အရာတွေကဂုဏတော်မှကုသိုလ်တွေကိုအနှုတ်တွေပြန်ဖြစ်ကုန်ဆုံးလောင်းခဲ့တဲ့ကုသိုလ်တွေတရားနာခဲ့တဲ့ကုသိုလ်တွေအမျက်စားတွေအဲ့ဒီမြတ်စားတဲ့အနေနဲ့စိတ်တကောင်တတ်လိုက်ရင်လည်းစိတ်မွေးနဲ့အမျှပြန်လှုပ်တော့သူကအနှုတ်လက္ခဏာလေးတွေဖြစ်သွားတယ်။ဟုတ်ပြီနော်။အဲ့ဒီကုဏကုသိုလ်တွေကိုကုဏတော်ကဆုံးလင်းလောင်းလိုက်တဲ့ကံမှာရှင်မယားပြောလိုက်တဲ့ကုသိုလ်တွေကဗျာဘယ်တော့မှဘဝတွေမှာအကောင်းကြီးကြီးပဲရတဲ့စရာတွေဖြစ်တယ်။သို့တော်ဝစီကံလေးတွေတို့ဖျားရှင်တော်မှတပ်ပညုဒ္ဒနတ်ဘက်ကပွင့်မဲ့ကသဗ္ဗဘုရားရှင်တစ်ထက်မှာတော်တော်ကြာပွင့်တော့မှဒီကဘာမှာပွင့်မဲ့ဘုရားလေးအဲ့ဒါနှုတ်ကနေမင်းတို့ဖရား6ရက်ချင်းငါ6နှစ်ကျင့်မယ်လို့ဝစီပြီးတာထိတယ်ဘုရုဝေလာတော်ရမြိုင်ပေါ်6နှစ်ပတ်လုံးကျင့်သုံးပြောပြောအာရောကုန်ခန်းပင်မန်သနောသူလားဤစာရေးဝကျွေးဘယ်ကြောင့်နော်ဇောတိပါလနာမကျော်သူသူဇောတိပါလပုံနာပြပြီးတော့မန်တင်းကြီးပြောတယ်မရအောင်ဇောတိပါအဲ့ဒီကတော့ဘယ်တော့မှမရဝတ္တရားကိုခံစားရလိမ့်မယ်မရဘိမသာရမရဘူးအမပါလိတောက်လျှောက်ဖရားကိုတန့်ရှင်းရေးလုပ်နေတာချိုးတယ်အမလီကဘာမှနှစ်ယောက်ပဲရှိတယ်အမရပါလိခေါ်တယ်အမရကျတယ်ကအမပါလိ and Cleopatra နှစ်ယောက်ပဲရှိတယ်ကဘာမှာ
ကဘာကတကယ်ချောပါလေမှတ်တယ်နှစ်ယောက်ရှိတယ်တိုင်းပြည်ဝေယုံတုံးကဖြစ်သွားပါဖြစ်တာဆရာတော်လည်းအမှပါတယ်ဟုတ်ပါတယ်ဖြစ်ချင်တယ်ဆရာရုပ်ရှင်ရိုက်ချင်တာအဲ့ဆိုနည်းနည်းပြောကြည့်တယ်ပေါ့ဗျာပြောကြည့်တော့ဆရာတော်ဖြစ်ချင်တဲ့ပုံစံလေးတွေကိုသူတို့ကပြောကြည့်တဲ့အခါမှာအချိန်နဲ့မကောင်းဘူးပေါ့တိတ်2000လောက်ကုန်မယ်ကိုလည်းမ6000ဆိုရင်ပတ်စကိုပတ်စံကိုပေးရည်မရနိုင်မင်းသားမင်းသမီးလာတဲ့တိုင်တော့ပြောကြည့်တယ်ဖြစ်နိုင်မှုလေတိတ်မဖြစ်နိုင်ဘူးလေဆရာတော်စိတ်ကြိုက်တယ်ဆရာတော်ဖြစ်ချင်တာမျိုးအမှတ်ပါပြီမြန်မာပြောချင်တဲ့သဘောကဘွယ်တူးလိုခုံးလိုချင်လို့လည်းမဟုတ်ပါဘူးဘုရားဘာသာတွေကပုံရိပ်တစ်ခုဆရာတော်တော်မှပဲကံမြင့်ဓမ္မတပင်မှာဒီလိုအလွတ်ဘာမှမပါဘဲနဲ့ပုံရိပ်တွေမပါဘဲနဲ့ပြောတာတော့မှ၄နာရီကြာတယ်ဆိုရင်ဒီကောင်အသက်သွင်းလိုက်လို့ရုပ်ရှင်သွင်းလိုက်ရင်ဘယ်လောက်များဖြစ်ကောင်းမလဲလို့အဲ့လိုမျိုးပေါ့တကယ်တော့ဟောလိဝုဒ်တွေစူးစမ်းသေးတယ်ဆိုတော့ဘာသာပြန်ပြရမယ်တကယ်ကိုနိုင်ငံညရိုက်ပြပါတယ်မကောင်းအမှပါတယ်ဆိုရွေးချင်ရပြမကောင်းကြည့်ပြီးမချက်ဘူးကျွန်တို့တို့ကအကယ်၍ဖြစ်လိုက်တယ်အဲ့လိုမျိုးအမှပါတယ်ဆိုတဲ့ဇလန်းကိုတချို့အရာတွေတော့ဟိုပါဠိတော်ထဲမှာရှိပြီးသားပေါ့ဗျာအထကရာထဲမှာရှိပြီးသားပေါ့ရှိပြီးသားကိုရုပ်ရှင်ဖြစ်ပြောင်းမယ်ဆိုရင်တော့ဆရာတော်ကအဲ့ဒီအဲ့ဒါလည်းကဘာကြီးနဲ့တော်တော်ညင်းခုံရလိမ့်မယ်။နည်းနည်းပြောင်းပြက်တော့ပြောချင်တာတော့ပြောင်းပြက်တော့။ဆက်တကယ်တဲ့အမတ်ပါဠိဆိုတဲ့မြို့သမီးဒီတရက်ပင်ကနေထေရဝါဒစပေရတရက်ပင်ကနေဒရေတီတယ်။ဇိန်သမာနကမကြည့်ပင်ဒရေတီတယ်။ဆိုတော့ DNA ကြီးပြဿနာတက်မှာဆိုဆရာတော်သူ့ရှောင်းလိုက်။ဆက်ချီဦးညွန်နဲ့ဆရာတော်စကားများတာအဲ့ဒီမှာများတယ်။သူ့ဆရာတော်ကဟိုနေ့ရေးခိုင်းလိုက်တာအမတ်ပါဠိဇက်ညွန်ရေးခိုင်းလိုက်6သိန်းပေးပါလား။6သိန်းပေးတော့သူကရေးလာ။ရေးလာဆိုတော့4ရုပ်ပါ။တော့ဟို3သိန်းဘောလောက်ပေးရ။ရေးလာတဲ့ခါကျတော့ဆရာတော်ပြတော့ဆရာတော်ကသိမ့်မတော်ဆရာတော်သိတော့မပြင်ပါဘူးလေးအိုလုံးမှင်းနေချက်လိုက်တယ်စိတ်ဆိုးသွားခင်နေရတယ်အခုတည်းပုတ်ပြီးတော့ခင်တယ်ဒီပြိုရဲ့ဘဝမှာနည်းနည်းလေးပြင်တာရှိတယ်ဇက်ညွန်ရေးတဲ့ခါမှာတောက်အိုလုံးအကုန်လုံးမကြိုက်ဘူးလို့ဇက်ညွန်တစ်ခုလုံးမကြိုက်ဘူးလို့ပြောခံတာဘဝမှာတယောက်ပဲရှိခဲ့တယ်ဆိုတော့တမီးစီမကြိုက်ဘူးဆိုတော့အဲ့ဒါနဲ့ဆက်မရေးပြုံးလို့ယူရရဖြစ်တော့ဆိုတော့ပြန်ဒီမှာလည်းဘလို့ပြဿနာတက်လဲဆိုတော့သူတိတချင်းဝန်းနည်းလေးကိုဇက်ကလေးဖွင့်လိုက်တယ်ဆရာချက်ကချေဦးညောကြည့်လေဒါတာတယံတခါစီတိကတိလုံးကြည့်လိုက်တည်းကဒါတယံတခါစီကပကံရံချက်ဇာလန်းနဲ့မှမတ်မကြိုက်ဘူးပဲအဲ့တချင်းလည်းပယ်လိုက်ပြဒါဝေသစီမိခွက်ကပယ်ဆိုစအခန်းပေါ်နေပယ်ရတယ်ကိုမမင်းသမီးလေးရောမျက်နှာတောက်ခဲ့ကြတယ်ပါလိုက်လိုက်တာလည်းတေးသေးလေးရှိတော့တယ်ချုပ်ချင်မရိုက်ဖြစ်ဘူးအဲ့ဒါနဲ့ကဘာလေးလှုပ်ချင်လဲဆိုတော့မှဆရာတော်ကအခုဆရာတော်အိန္ဒိယကိုရောက်ခဲ့တယ်ဒီတခါရိုက်ကိုတကယ်များရိုက်ဖြစ်ရင်လို့ဒါရိုက်တာတယောက်ကမင်းသားမင်းသမီးကိုပတ်စံကုန်ခံပြီးတော့အဲ့ဒီအိန္ဒိယကိုခေါ်သွားပြီးတော့အဲ့ဒီအိန္ဒိယရဲ့ sinks တွေပေါ့ဒါဆိုရင်လည်းနည်းနည်းနီးစပ်ပဲပေါ့ဆိုတော့ဘာလို့ချက်လဲလို့မေးလိုက်ခုနကတော့အမ္ပဆိုတာကတရက်ပင်မှာသတိတရရယ်ဆိုတာကိုနည်းနည်းဒီခေတ်ခါနဲ့ DNA ကြည့်တော့ပြောင်းလိုက်ချက်တရက်ပင်ကြီးကနေဆိုတော့နောက်ပြဿနာမတက်အောင်လို့ပေါ့ဒါပဲအဲ့ဆိုဖုံးတော်ကြီးတွေတော့တန်တိရစပရိသတ်တွေအဲ့တော့မှရထလုံးထဲမှာယထာနေပူကျဲရဲကြီးမှာတအားပြေးလာယထာကြီးချေဦးညိုလို့ပြောရတယ်ဆရာတော့သူလိုက်ရေးတော့အဲ့တော့ပြီးတော့ယထာတွင်းကိုရိုက်ပြလိုက်ဘာဇာကားမှမလုပ်သေးဘာမှစာတမ်းမထိုးသေးဝုန်းဝုန်းနဲ့ပိတ်ကားဖွင့်လိုက်တယ်အဲ့လိုကလကဖွင့်အဲ့လိုချကြအဲ့တော့အထဲထဲမှာမဟုတ်ဘူးအဲ့ဒါကလိန်လိုက်တာဆရာတော်တကယ်တော့အဲ့ဒါမဟုတ်ဘူးအဲ့တော့မာနမင်းကြီးရဲ့ခုနပြောတဲ့အဲဟိုကိုဝင်းကြီးနဲ့အရင်မှလည်းဖြစ်တယ်မာနမင်းကြီးရဲ့ဇနီးရဲ့တကယ်တော့မာနမင်းကြီးရဲ့တားတယောက်တည်းရှိတယ်ဘုန်းကြီးနှစ်ယောက်လုပ်တော့မတူအဲ့တော့မာနမင်းကြီးရဲ့သူ့မိန်းမရဲ့ပြီးတော့အဘိဗာရဆက်သူကြီးမအောင်ခံလုံးကောင်မျိုးအညိုးကြီးမဲ့လူမျိုးမျက်နှာပေါက်ကလေးစားချင်မျက်နှာပေါက်ဖြစ်အောင်အဲ့ဒီအဘိဓါရဆက်သူကြီးရဲ့အနန္တကငန်းနှစ်သားလေးယထာမောင်းတဲ့သူရဲ့ခုနကိုလို့တော်မရဲ့အဲ့ဒါတယောက်ချင်းရိုက်ပြလိုက်ဟာဝါမောင်ကြီးမွေးတော့မယ်အမလေးမနဲ့မဟုတ်ရေမရှိဘူးလေမွေးလို့မရဘူးနောက်တစ်ခုကရာသကြိုးနဲ့နေတော့ရာသကြိုးနဲ့ဝေသာလေးကမတဲ့တော့မိဖုရားကြီးခဏတိခါမှာဝေသာလေးကရာသကြိုးရဲ့နယ်နမိတ်ထဲမှာရှိသေးတော့တအားပြေးတာယထာအောင်အဲ့လိုပြေးနေတရက်ပင်နေတဲ့တော်တဲ့ကြောင့်မှာရေခံကြီးရှိကြမှာယထာအသားလေးရက်သွားတယ်ဟိုဘက်ကဝစီဝေရကိုပုံဖော်ခြင်းလို့ထောင်ထေရဝါဒအရင်ကနေရိုက်ချင်တာပဲအဲ့ကျမှယထာလေးရက်သွားတော့မှရေတွေ့ပြီဆိုတော့မှခလေးမွေးတော့ခလေးလေးကဝဲဆိုအော်လိုက်မင်းခလေးအပေါ်မှာမွေးတတ်တာအနန္ဒသူမင်းခလေးသိတ်လို့ခြင်းတာဝဲကလည်းမွေးတော့အဲ့ဒီသိပလိုက်စတေဘတ်သိသွားမိမိပြားရတော့မောပြီးတော့ဒဏ်ခံခီးပတ်နဲ့ဒဏ်နဲ့ခဏမေ့တော့ခလေးလေးသိတော့ခလေးလေးကိုသွားလွတ်ပြစ်တဲ့အခါအဲ့တော့မှကုနာခလေးလွတ်ပြစ်တာကုနာအဘိဗရဆွေသူကြီးကလိုက်သွားခလေးရဲ့ကိုလုတ်တော်ကောင်မှလွတ်ပြည်ပြီးခလေးလေးကိုမြုပ်လိုက်မြုပ်လို့ကြည့်တဲ့ခါမှာတရက်ပင်ချိန်မှာခလေးလေးလီတာရဲ့တွေတယ်ဒါငါထွင်လိုက်တာ This is a mind creator ဆက်ပြောရှင်အမှုပညာတို့ဒီ CAP ကပ်ဖြစ်ရမှာဆို C ဆို Creation
တီထွင်ခြင်းရှိရမယ် A ဆိုတာက aspiration ပြီးသူဘယ်လိုပေးမလဲ B ရဲ့ presentation တင်ပြတယ်ဆိုတော့ creation လုပ်လိုက်တယ်အဲ့ creation ရဲ့ရွေးချယ်က aspiration ကပါတယ်သူပါပြီးတော့မှ presentation ဘယ်လိုတင်ပြရမလဲအဲ့ဒီနီးနဲ့ဆရာကချင်းကလိုက်ဆရာတော့မှအဲ့ကောင်ဟဲ့ဗာလေးလို့ဆိုတော့ကြည့်လိုက်စမ်းဆိုတော့ဖျက်ဆိုလှန်လိုက်တော့မင်းကလေးဖြစ်ကောင်းတဲ့တွေးရောက်သွားတော့အပြေပါလားဒါဖြင့်အဲ့ဒီကလေးမလေးကိုတိချာတတ်ချင်လိုက်စမ်းတရက်ပင်ချင်းရဲ့ကလေးမလေးကိုလှုပ်ပြီးတော့အနန္ဒရဲ့မဟာနန္ဒမင်းကြီးရဲ့အနန္ဒကငလေးကလေးလေးဆိုငါနဲ့သားဆိုသူ့တော့မတတ်ဘူးခုနကကိုလို့တော့မိမရဲ့အဘိဓါရဆက်သူကြီးရဲ့ဒီကလေးတွေ့တော့ယူလိုက်တော့ဒါဖြင့်အမတ်ပါနီယာသူ့ချီလိုက်တဲ့ကလေးလေးဒီသူ့ရဲ့ဝစီဗေဒကြောင့်ယန္နာမကိုပြစ်မှားခဲ့တာဖြစ်ရောအဲ့ဒီကိုလို့တော့မိမဇတ်ဆိုဓာတ်နဲ့ထိုးတယ်ကန်ချပလဲတွားပြီးပြီးသွားပြီတက်လားအဲ့တော့သူ့ရဲ့ဝစီဗေဒကြောင့်သူနဲ့ပတ်သက်သေကွဲသားရင်သူနဲ့ဆက်ဆံနိုင်အကုန်တော့ရတယ်ဒါပြောကြတယ်ဆရာတော့အဲ့လိုအတွေးခေါ်ဒါတကယ်တော့မဟုတ်ဘူးဆိုတော့အဲ့တော့အဲ့ဒီကောင်မလေးတေးလိုက်ရတယ်တေးတော့မှဒီကလေးလေးကိုခေါ်လာပြီးတော့ခုနမာနမင်းကြီးရဲ့မိမအစားတွန်းလိုက်တော့တရက်ပင်ချင်းရဲ့အံပကတရက်ပါလကဆောင်းလျှောက်တာတရက်ပင်ချင်းရဲ့ဒီအဲ့ဒီကလေးမလေးရလို့အံပပါလီတရက်ပင်ရဆောင်းလျှောက်ထားတဲ့ဒူးလို့လိန်လိုက်တယ်ဓမ္မစီတွေကတကယ်တော့စာဘယ်စာမှမရှိဘူးကျွန်တော်လိန်တယ်တယောက်တည်းတနေငယ်လုံးမှာဘယ်သူမှလည်းမဟုတ်ဘူးကိုယ့်ကိုလိန်လိုက်တာအဲ့တော့မှအဲ့ဒီကလေးလေးကိုမာနမင်းကြီးရဲ့မိဖုရားကြီးလက်ထက်ဟဲကလေးခုနကလေးစစ်ကတေးသွားပြီကိုလို့တော့မအောင်အဲ့ကောင်မပဲသွားနေလည်းမသူတပ်ပလိုက်တူအဲ့တော့မှအဲ့ဒီကနေပြီးတော့မှခုနတော့မှဖုံတောင်းတောင်းထပြီးပူလောင်နေခြင်းသည်ယဟန္တာမကိုပြင်မာခဲ့တာဖြစ်ခြင်းရောဘဝအစတည်းကတောက်လျှောက်မကောင်းဘူးဆိုတော့ဖုံလင်းဖုံလုံးကြီးတွေနဲ့အပူလုံးနဲ့ပြခြင်းပြီးတော့မှတရက်ပင်လေးကတည်သီးလေးရဲ့မှုေးပြီးအဲ့ပန်းနဲ့သာအဲ့ရလေးရဲ့ဆိုတာဝေသာတိပြည်တဲ့ကိုဝေသာတိမြို့မှာဆိုတာလေးကိုငင်းငင်းချင်းချင်းဝင်သွားလိုက်ခြင်းသည်အမတ်ပါလေးနောက်ဆုံးယဟန္တာမဖြစ်မယ်ဆိုတဲ့အဲ့ဒီ image လို့ပုံပေါ်ခြင်းဒါပေါ်ကြီးဇန်ခီမပြောသေးလို့ပါတချို့တချို့၃ယောက်၄ယောက်ကိုပြောပြီးသူသိစိတ်ဝင်စားတော့အဲ့တော့မှအမတ်ပါလီတဲ့ဟေးလို့စာတန်းထိုးမယ်ဆရာတော်သူပြောတယ်ဆောရုပ်ရှင်တဲ့နာမည်ကိုလည်းခုနကကမ်းမဲ့သမုတ်တရားဆိုပြီးတော့ခုနပြောတယ်ခုနတခါတည်းနာမည်မှာပေးလိုက်တယ်သမုတ်တရားတို့မြည်ဒီကမ်းရှိတယ်အဲ့ဒီရဲ့ဘဝဇာတ်လမ်းကြီးကသမုတ်တရားကမဲ့သွားတယ်ကမ်းမဲ့သမုတ်တရားလို့အဲ့လိုနာမည်ကိုအဲ့လိုအဲ့လိုဖြစ်အောင်ဒီတော့ဘာဖြစ်လို့လဲဆိုတော့ဒီယန်းကထီရီမကိုခုမှဒရွေးလေးထိုးလိုက်တာတန့်ရှင်းလိုက်ပါတော့လားကျွန်တော်တို့နိုင်ငံသားတွေသွားတယ်သွားတဲ့ကောင်မှကိုယ်တည်းတက်တယ်တိတည်းတက်တယ်ကိုယ်အရင်ရောက်နေနောက်မှတန်းဆင်နေတယ်လေလေစိတ်တွေမှာစဝင်လိုက်တယ်ဟိုကောင်ကထွက်သွားတဲ့ကောင်ကအညစ်ကြေးတွေပေးချန်ခဲ့တေးသေးချာချာအဲ့ဒါကိုရေရှင်းရေမရှိတဲ့ plus စက္ကူနဲ့တေးချာတုတ်တယ်ဆေးတယ်ပြီးတော့မှရေကိုဆွဲချလိုက်တချို့ကမြစ်ပတ်တယ်ဘာဖြစ်လို့လဲဟွိုင်းဒီကောင်တေးရင်းစိုးကဘာညာမလုပ်ဘူးဒါအဲ့ဒါလေးလုပ်ပြီးတော့ဒီသူများရဲ့အညစ်ကြေးနောက်တက်နောက်ကတက်မဲ့လူကြီးအညစ်ကြေးကိုတန်ရှင်းလိုက်တဲ့ကုသိုလ်ကြောင့်ကိရိတာအညစ်ကြေးများမြင်မြန်တန်ရှင်းနိုင်တော့ဘဝဖြစ်ရလာလို့ဤလို့ဆုတောင်းလိုက်တယ်ပြီးတော့တစ်ချက်ကအဲ့လိုကို့အတွက်ဆုတောင်းပြီးအကေများအဲ့ဒီအညစ်ကြေးကိုမရှင်းမထွက်လိုက်ရင်ကိုကသင်္ကန်းဝကြီးနဲ့ထင်ရှားနေပမာပြည်ကဖုံးကြီးဖြစ်ပြီးတော့ကျင်ရှူရှူတွေမတက်ပေါက်တဲ့အောက်တန်းစားလို့ထင်သွားရင်နိုင်ငံတော်တာလာတိတ်ခါကြာဒါကြောင့်မလို့အမြဲတမ်းကိုဝင်လိုက်တဲ့အခါမှာအညစ်ကြေးဖြစ်ရင်တန်ရှင်းတယ်ညတ်တချင်လိုက်အဲ့ဒီအတွက်ကိုခုနလှုပ်လိုက်ညစ်ပတ်သွားတဲ့ကလာပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်ဗမာပဲဖြစ်ပိုပဲဖြစ်ဖြစ်မစိတ်မဆိုးဘူးခုနကသူကအဲ့ဒီတတွေးလေးကိုတန့်ရှင်းတဲ့ရဟန္တာထေရီမာကြီးရဲ့သူနေတိုင်းဖခင်ကိုသူကပန်းကတ်တယ်အမပါလိနဲ့တထေသမီးတွေအဲ့ဒါလေးကိုသူကဟုတ်တော့ဒီမှာခုနမှတန့်ရှင်းတဲ့ဟောတတွေးရလဲတော့ဘလူထွေးလဲမသိပါဘူးဆိုပြီးတန့်ရှင်းနိုင်ပြီးတာကိုကာနာမဂဏိကာနာမဣမတ်သမင်ဌာနေခေလုပါရပါဘယ်ပြစ်တန်စာမအများဇောပါသွားတယ်ဘယ်ပြစ်တန်စာမအများကို့ပစ္စည်းကိုမရှင်းတာလဲဆိုမှထွေးသွားအဖွားကြီးကရဲနာထေမာကြီးချောင်းထားလိုက်တာပြောတဲ့ပုဂ္ဂိုလ်ကရက်ွက်အုပ်ချုပ်ရေးမှုဆိုရင်တောင်းပန်လို့ရတယ်မြို့နယ်တော့ဆိုတော့တိတ်မဆိုးတဲ့နိုင်ငံတော်သမ္မတဆဲပြီးတော့တိတ်ချင်းနေမကောင်းဘူးဒါပါလားအဲ့ဒါပါပဲကြီးသွားတယ်ခေါင်းကိုခေါင်းနဲ့တိုက်တာမဟုတ်ဘဲနဲ့အုပ်နေရနေမကဘဲနဲ့တန်အချုံကြီးကိုဝင်ခေါင်းတိုက်တော့ထိသွားတယ်ရဲနာထေမာကြီးအဲ့ဒါတွေပဲစွန့်နေလောင်ခဲ့ပါတယ်တရားတွေနားခဲ့ပါတယ်ကိုယ်တို့ဒီအများကြီးလောက်ခဲ့တဲ့ဝစီကံလေးမထိမ့်ဘူးအဓိကကတော့အဲ့ဒီဝစီကံလေးကျွန်ုပ်တို့ဒီမှာလည်းရှိပါလိမ့်မယ်ဝစီပိဒါထိတိုင်းရှာတယ်တကယ်ပဲအဲ့ဒါမရဘူးဗျအဲ့ဒီဝစီပိဒါကြောင့်ယန္တာထေရထေရီအလေးလေးတွေကြည်လိုက်ရင်ဝစီပိဒါကြောင့်ဖုံးရည်တွေစွန်းစားနေတာကိုမစင်နေစားရလားပြောတဲ့ဇဟုကကြီး95နှစ်ချီးစားရတယ်ယန္တာဖြစ်တော့မှတော့ကြ95နှစ်တည်းမစင်စားသူများပြောတာလေဟုတ်ဗျသူများကိုပြောလိုက်တာအဲ့ဒီတိုင်းပဲသူကတော့ရှောက်လိုက်တယ်ဗျာဣရဒရမယ်အရှင်သူကသူရှာရှိတာလေဖုန်းကြီးနှစ်ပါးတော့သူချစ်ဥဥစွနဲ့ဥပဝသနာချစ်နေတာတကယ်ချစ်တယ်မဟုတ်လားတကယ်ချစ်တာလားတကယ်ချစ်တယ်လားဟုတ်တော့ပြီးတော့ဆရာတော်ဥပဝသနာကအဲဝင်းပြစ်တယ်မကောင်းတော့
ဟိုငါကုတီသွားလိုက်မှာကွာဆိုတော့ဒီလိုပဲပေါ့တော်တယ်ခြုံနဲ့ဝင်သွားလိုက်တော့အဲ့ဒီရုပ်ကစုမှာရုပ်ကစုမှာရှာရှိတာလေဥက္ကသန္တနဲ့ကောင်နေထမိန်လေးချိုမဖော့တော့ဘောနဲ့ခိုးကျွတ်ကျွတ်လို့တော့ဝိသုဒ္ဓမြင်နေရတယ်ဟာခုမချင်းကိုနေမှာခုနဟိုရှူရှူပေါ့မယ်ဆိုပြီးတော့ဝင်သွားမယ်ဆိုတော့မကြောက်ကောင်းမကောင်းမနေမှာဆိုသူကမြင်ငါမမြင်ရဘူးအဲ့ဥက္ကဝိသုဒ္ဓကလည်းမတဲ့တော့ဘူးအတူတူမသွားတော့ဘူးဆိုပြီးလှုပ်တယ်ဘာဖြစ်လို့လဲဆိုတော့ကိုတော့မတန့်ရှင်းဘူးဟာတပိတော့နိုင်တော့တန့်ရှင်းခဲ့ပါတယ်ကိုကကိုကတော့အီးတန့်ရှင်းနေထင်တာဟိုကိုတော့မိမနဲ့ကိုတော့အာဘယ်ရောက်မိမမရှိပါဘူးဆို तू အဲ့ဒါကြည့်ပြီးရီးနေတယ်အဲ့ကောင်မအကျန်ရုပ်ကစိုးမကိုနဲ့မဆိုင်နတ်ရှာရှိတာလေသူကဂုံးတိုင်လိုက်တာလေအဲ့အဲ့ဒီဘုန်းကြီးနှစ်ပါးမချစ်တော်ဖြစ်တော်တော့မ तू ကလိုက်တောင်းမှန်းတယ်ရှင်မရတို့ဘုရားတပိတော့နောက်တာပါဘုရားဆိုပြီးတိမ်ထဲမှာတိမ်ဝင်ကွဲသွားတယ်တန်ကပြေတာခုနကတော့ကွဲတာတယ်အတူတူဥပ္ပမပြူတော့ဘူးကြီးသွားတယ်ဥပ္ပအတူတူမပြူချင်တန်ကပြေတာဖြစ်တယ်အဲ့တော့ဒေဝရသည်ခတ်စောစောကလိုက်ခွဲတော့ကတော်သေးတယ်။ဥပုတ်တိမ်ထဲမှာဥပုတ်တူတူမပြုတ်ပဲနဲ့တန်ငါကွဲသွားတဲ့ခါမှာဒေဝရနောက်ဆုတ်လို့မရတော့ဘူး။ပြီးသွားပြီ။ပြီးသွားပြီ။ဟုတ်ပြီနော်။အဲ့တော့အဲ့ဒီဝစီပေရတွေကိုလိုလုတ်ခဲ့တဲ့ကာယကံတွေကပြန်ပြန်အလှုပ်လက္ခဏာတွေဖြစ်သွားတယ်။ဒါအဲ့ဒါလေးကိုနည်းနည်းလေးသတိလေးထားမယ်လို့ကြီးရဲ့နော်။အဲ့ဒါပဲကျန်တဲ့တော်မြတ်ကောင်းတယ်။ကြည့်အခု။အဲ့တော့ဆရာတော်ပါဠိလေးနည်းနည်းထည့်ပါမယ်။ဘလို့ထည့်ရတယ်လဲဆိုရင်ဂိဇန်နေဂိဇန်နေကလေးတန်တနာနောင်းမင်းရောက်တဲ့အခါမှာပရိယတ္တိနာကြာရခြင်းသင်ပြခြင်းဆိုတဲ့ပရိယတ္တိသည်ပရိဟယတ္တိယော့လို့ယော့လို့လာပါလိမ့်မယ်အထဝသိနာအနေတိပဲစွာဖြင့်ဓာရီတုံဆောင်းခြင်းငါနတ္တကုံဒီမစွမ်းနိုင်ကြကုန်ပါဠိဝသိနေဝမေတ္တာသောပါဠိလေးရတယ်ပဋ္ဌံပါဠိရတယ်အနေတိပဲမသိပါရတော့ရတယ်ဓမ္မစကြာရွတ်တဲ့ပါဠိအနေမသိပါအထဝတိနာအနဲ့တိပဲမသိတော့မကျင့်နိုင်တော့အနဲ့တိပဲမသိတော့တံကောဗဏိတံရတယ်စကောဥရပါရိပညာဥရပါရိဝိဇာဥရပါရတယ်ဒါအတိပဲမသိတော့ပါဠိပဲရပြီးတော့ပါဠိဝတိနေဝပါဠိကိုပဲဆောင်းနိုင်ပြီးတော့ဒါရဏိဆောင်းပြီးတော့အထဝတိနာအနဲ့တိပဲမဆောင်းနိုင်ကြတော့ဘူးတဲ့တတော်ကိစ္စဏိကိစ္စဏိကိစ္စဏိကာလေးနောင်ကြာလာတဲ့ခါကျတော့အဲ့ဒီဓမ္မစကြံလေးမေတ္တာတုံလေးတော်မှာပါဠိမီပါဠိတော်မှာတက္ကလံအကုန်လုံးမရတော့ဘူးမဂ်ရှင်၈ပါးလောက်ရတော့လည်းအစဆုံးမရတော့ဘူးမေတ္တာတုံလည်းအစဆုံးမရတော့ဘူးဟာတစ်ခုနှစ်ခုလောက်ပဲရတယ်မရတော့ဘူးပရေကြီးအကုန်မရတော့ဘူးမင်္ဂလာတုံလောက်မေတ္တာတုံတော်ပြီတက္ကလံအလုံးစုံမရတော့ဘူးဘုန်းကြီးတွေကလည်းပြင်းလာလူတွေကတော့ပိုဆိုးသွားတယ်အဲ့လိုဖြစ်လာနိုင်မယ်တဲ့အဲ့ဒါကြောင့်မလို့ကျွန်တို့ကပါဠိလေးတွေထည့်ပြောပါတယ်ဟုတ်ပြီနော်ဒါပါဠိတော်အွန်နမဖြစ်ပါနဲ့နာမကြီးပါနဲ့မြတ်စွာဘုရားစကားတော်ပါအဲ့တော့အဲ့ဒါကြောင့်မလို့ဒီနေ့ကျတော့တပည့်ပြည့်နဲ့ဆရာတော်ဘုရားတွေရလဲနည်းနည်းလေးအားနည်းတယ်သို့သလဲမတပ်ပဲအမြဲရှောင်ခြင်းပြီးဘာလို့တာလဲပဏာတိပါဒလို့ပြေးလိုက်ပါတော့ဘုရားကိုကွယ်မလုပ်လိမ့်လို့တကိုးကျွယ်အဘယ်မကြပါ냐လဲဘုရားတရဏကိစ္စမျိုးဆိုလိုက်ပါတော့လားဆရာတော်ဘုရားတွေကစလုပ်လာတယ်ဆိုမြန်မာလိုဟောတယ်ပါဠိတွေနည်းနည်းများနည်းအောင်ရှောင်းတယ်ရှောင်းရင်းရှောင်းရင်းရှောင်းရင်းရှောင်းတော့ကွယ်သွားတာဒါကြောင့်တာတာကိုတန့်ပဲဖြစ်ပြရတာပြောတာဘယ်မိမမဖုံးယူမဖြစ်ဘူးမိမပြက်လို့ပြီးပြက်ခဲ့တာမိမပြက်လို့ပြီးပြက်ခဲ့တာမိမပြက်လို့တာပြက်တယ်လုံးမပြက်တော့ပါဆိုင်လို့လေဖုံးကြီးဓမ္မကရိယာတစ်ပါးတော့နဲ့ဒီကမတယောက်နဲ့ညားသွားတယ်ကြာနှစ်ပါးတော့ကြာဘူးလားနုံနုံနုံဖြစ်ပါဘူးမြို့သမီးဓမ္မစီတို့ဒီသုတ္တသနာဓမ္မစီကသုဖတာသူပဲဖြစ်တယ်ဘယ်မိမမှဓမ္မစီသာသနာလည်းမဖြစ်ဘူးမိမတာသနာဖြစ်တယ် sorry ပဲ no ဘယ်တော့မှလည်းလက်မခံဘူးအလကားတက်မိမျိုးသမီးတွေသွားနှိမ့်တယ်ကိုယ့်ဘာသာကိုကိုလိုတွေကိုယ့်အောင်ရှာရှည်တယ်ကိုယ့်အောင်ပြတ်တယ်ဘာလို့တော့ကမှသွားတာအဲ့လို့ဆိုတော့အဲ့လိုမှကျတော့တာသနာကိုတန်မဲ့ပြတ်လို့ရမယ်သူတို့ကကိုဘာလဲပဏာတိဘာတာဝင်သက္ကနာသမားတွေမပေးတော့ဘူးသို့သည်လည်းမတပ်ပဲအမြဲရှောင်ခြင်းမီဟဲ့မယံပန်းနေတာဒုက္ခတော့ပင်စသီလနည်းဟာသီလ၅ပါးတော့အချင်းချင်းပြလိုက်ပြီရှင်များတို့လေမလိုဘူးယာဘယ်တော့မှမလိုဘူးမကြိုက်ရင်လည်းမပင့်နဲ့ဒါရှင်ရည်ကြည့်ဘာသာရေးစကလုံးဟုတ်ပြီနော်ဘာသာရေးစကလုံးနားတော့ပါဆက် liturgical language လို့သုံးပါဗုဒ္ဓဘာသာဖုံးလို့ကြီးတယ်ဖုံးကြီးတွေဒီဗုဒ္ဓတရဏကိစ္စမင်းတွေမှာပေးမှာကိုရင်ဖြစ်တယ်ဆက် liturgical ဆိုချင်ရအောင်ဟုတ်ပြီနော် Buddhism Pali Sanskrit Chinese and Tibetan ဗုဒ္ဓဘာသာမှာဘာသာ၄မျိုးသတ်မှတ်ထားတယ် So the main sigils language of Buddhism ဘုရားဘာသာမှာပါဠိတဒုတိယဆန်စကရစ်တတိယချိုင်းနီးစ် and Tibetan so Pali Sanskrit Chinese and Tibetan are the main sacred languages of Buddhism ဘုရားဘာသာရဲ့စကလုံး၄မျိုးရှိပါတယ်ပါဠိစကား
Pali ni popya me, bahuye Sanskrit, domu Chinese, domu Tibetan, lingu esir. Nom nyama, mesti bawa. Boleh sini apa dah language mana, nyama macam apa, Thailand macam apa, lingu apa, Pali, Sanskrit, Chinese, and Tibetan. Adi lingu di, the four arts, the main languages of Buddhism. Boleh apa dah, lingu. Adi lingu tak apa dah. Habis na? Sawan the Buddha Sutra. So what facts written down in Pali? But among us, Pali is a very good one. Okay, no? So Pali, the original Muyama. No, by the way, Chinese, the Tibetan, the Achachi, through a sense of Buddha Bada, the Namu, Jinju Pshalai. So there are two kinds of Buddhism, Pali Buddhism and the Sanskrit Buddhism. Sanskrit Buddhism, เสียเราอุกอดนั่นละที่ปาลีบุตรเสียที่เราว่าตัวเราโฮมายานะเป็นการเราอุกอดนั่นละมากอดนั่นละมาเราเข้าฉันละถูกต้องถูกไหมกอดนั่นละดูปาลีสักเข้าฉันละเข้าฉันละอุ้ยตัวเราถ้าเราปาลีบุตรเสียเอตระกันการเราสั้นสักการเราวิชิตาถูกต้องไหมส่วนตั้งแต่สักวันเลยตัวเราครูพ่อแม่ชมันดาชมันดาจักรราวาลิชุถูกต้องนั่นนี่ตั้งอยู่ว่าชาลิตันเนี่ยมีอะไร ปุรันตระนังกิสามีบุตรชาวนกชามนั่นตรงนี้นะนโมตัสสะตุลกัมเมตโตอะระโตสมาสมุทชาตานะเนี่ยอะโตกะปะนิอะโชกะท่านเออเนเนนี่เปียงเนี่ยเดบิโลกะเทศน์ตมุริยะเทศน์มาเปียงนะอะตานะดุกะดุรกะสักเตียสมุริยะสักเตียเพราะฉะนั้นตมุปะลูกเปียงเมื่อปรัตติสมุปปะเตียเนเนนี่เปียงกง นั่นมีอารมณ์ถ้าเราสังสกุลกับดุริยานี่นี่เนี่ยนับไปจากเราปุระบัตรอะไรพี่นะพี่ดิทำไมเนาะพี่ดิคริสเตียนเซริกเซริชวลแอนด์เซอร์มานีตัวนี้เลยตัวมาเลยคริยามาเลยอ๋อตัวเราไม่อะไรตัวดีกว่าเราต้องกุหลาบอะไรกันเราสักอิกลิเซียสติกเล็กเต็มแต่ตัวตรงเนี่ย สักอิกลิเซียสติกเล็กเต็มสักเดลเลตินเลติโกสักอะไรก็ได้รูมันก็ได้เลยชาร์จเดียวตรงนั้นสักคอนเนตกรีซอะไรก็ได้กรีเลยอย่างไรตัวคอนเนตคนนั้นติดตรงนั้นสักคอนเนตอะไรก็ได้แล้วสักนั้นเด็กกรีก็ติดในเด็กขาดเจอตัวกรีรูดีสเปนตัวตัวยิ่งใหญ่กว่าเนี่ยกรีเดียเลยมาก่อนกรีเดียเลยคุณบอกว่ามุสลิมที่ตัวใหญ่ตัวอินเดียตัวกว่ามาลุชิกันแล้วสักนั้นเด็กกรีก็ดีเวทอินเดียนั่นตัวเวงเงี้ยดีอะไรอินเดียอินเดียเอาติดในเด็กขาดบ้างแทนตัว ทุรุชาจาโบเรียกโรมาเป็นยังไงกรีเป็นยังไงเนี่ยสัวพยาเนี่ยสัวพยามีเนี่ยตัวสิทธิ์เด็ดอภินิคมารูนันเซชันอุตสาห์ปงปงทาราวตัวอะไรตัวใจกว่าอย่างไรที่กรีเป็นยังไงโรมาเป็นยังไงตัวอะไรเดี๋ยวเสียรอินเดียมีรูดาตามูลาปงเนี่ยไม่เพียงหนึ่งหรอกบ่รู้เลยบ่รู้เลยสัวรอตัวสีอะไรอุตสาห์กันที่สัญญาว่าสัวร์กันลูกว่าเขาอ่ะลูกเขาขนาดกว่ามีเนี่ยสัวอะไรมีว่า ถ้ากรีเอเมทัลโลจีรีโรมันเมทัลโลจีมาปาร์เรอชุกเราถอดตัวไปอะไรอุตสาห์ดีบุตรเสียนาราโมกูรุตัวเลยอินเดียตัวอะไรสีรีบุเนียนสีรีวัฒนาบาลุไลจีเลยแต่เป็นคู่กับถ้าก็เบสเบอีรีมาดัดจีเบียงอ่ะประตูพี่เอเมเบอีรีพี่เอเมตัวสีเกลือกาวมีจีเลยจ้าบุตัวเต็มเลยไม่น่าอุตุบีโรตัวตัวพยาลุไลเรียนนี่บีโรแล้วสันนั้นถ้ากรีดูอินเดียเว้ยว่าน้องปุระกูจีอยู่กับเขามาปุระเอพระมหาวุฒิปงเนี่ยสเปนีอควีรีอะไรกูกรีกูอินดู เลียร์ดูสวัสดีกรีเนอินเดียเนี่ยปนด้วยกรีกูอินดูปงนั้นเช็ดตัวสอประมาณว่าสักสัญญาเอรีมาชีเลยเด็กกันดาราสกันดาราสกรีเนี่ยมีด้วยกันดาราอย่างเลียร์ก็เอรีปัจจุบันยาสุว่าพยายามสนุนสับปะรดไอ้สายยาสุว่ามากรีกูอินดูเลียร์เช็ดตัวอัดก็บูดมันเองเราจะมาปงจันทร์เนี่ยพยองนะกองว่าลงที่กองนี่อควีรีบุสระ ตัวนี้เอลูมิโอโบราณว่าเราควรได้ยิ่งสั่งตัวใดๆแต่ก็ยิ่งสั่งตัวกรีบแบบยันใดแต่เราตัวชาร์จกูตัวกรีบเรียกชาร์จกูเพียบๆอะไรมาคุณอาจบอกว่าอิสลามยังติดกันแล้วก็คริสต์วัดยันใดไอ้บทเทศน์เลยจีเรจูจูอาวันเราเจียมวยเจียมวยเนี่ยอาลาบงเนี่ยคุณอากรีบมันตัวตรงนี้จีโอ้แต่ตั้งวิกาเวลุตัดสั้นๆเอาเก่าสั่งกรีบมาโอ้มุสลิมมุสลิมมาครีนเนี่ยครีบมาจูตัวพยองเนี่ยเกเรอะไรก็งงอยู่จีบีโอแต่ที่เทมเพอร์สตรีมาตัวยาวอะไร ถ้าเราดูแลดีๆไหมกรีกอะไรตัวอะไรตัวภาษาภาษาอื่นเนี่ยสันนิยมทัศน์ไม่คุยเรื่องคำว่าคอนเนตกรีกภาษาอื่นเนี่ยยี่เรต้องอะไรฮีบรู
สารมันตารจูรีบ่ส่วนตรุเลยอะไรเนี่ยเนี่ยไปยึดได้เอาเปล่าจังนะตรุปะตรุภาษาอยู่ชื่อเลยตรุภาษาสกายะคุณน่ะอ่าสคุณน่ะเปล่าเลยสเลตจิคอลสแลงเกวจอะไรเปล่าวัตเตเตสาพยาชโกเรสาภาษาอีลุเรสาชีวิตะกะบาตะมาปิดาถ้าเชโรพยาริเนี่ยดูหามูรีบ่เนาะสอริลิเจียสแลงเกวจติโอเนเนลีโกเดียวแท้เปล่ามั้ยซะ ตะเกปีเอชดีดีด็อกเตอร์เวียร์ชโรพยาดิปามุกขะชโรพยาမျိုးดิลูติชโรพยาดิตรุดิเลยเนเนดิเปียวเตเนลูเทนน่ะวะเดเมดิติออกแท้เนเลยไม่อ่ะถ้าตะเกเตยมเปียทานะบุทธิเซนเปียวดิปาลีสันสกฤตไชนีสอินเทอร์พรีเตอร์เดเมนซีคอลแลงเกวจออฟบุทธิเซนชีวิตาเวอะปาลีโตงโตงอ่ะพี่เรามาฮินดูเซนฮินดูเซนเนี่ยตรุบาตองเลยตรุสันสกฤตตองเลยนาวไปเนี่ยฮินดีตองล่ะบังกาลีตองล่ะปัญจัตตองปัญจาบีตองล่ะตีเลกูตองล่ะตะมีตองล่ะกุจาราติกุจาราติ
ကောင်းမှုသာလုပ်တယ်စုကရာကျေးဇူးတင်ပါတယ်ဆိုအဲ့ခိဆိုတာမျက်စိအဲ့ခိပြောလိုက်ကာဏဆိုတာနာကံလို့ပြောလိုက်ဟောသူတို့အဲ့လိုဖြစ်လာသူတို့နောက်ဆုံး သူကရာကျေးဇူးတင်ပါတယ်စုကရာပြောသွားတယ်သူကသူတို့လုပ်တယ်ဆိုတော့မစ္ဆာငါ့ကိုမစ္ဆာပါဠိရမစ္ဆာပြောမစ္ဆာပြောသွားတယ်ဆိုတော့အဲ့လိုဆိုတော့တော်တော်များများကဟင်းဒီဟိုနေမှာအစွားဆုံးမိမရဲ့တန့်စင်ကသူသွားလိုက်တဲ့နေကကလာအင်္ဂလိပ်စာလည်းမတတ်ဘူးဟိုဂိုက်မခေါ်ဘူးဆိုတော့ညစ်လိုက်တာပေါ့ဘာမှမတတ်တဲ့ကောင်ထည့်ပြရတယ်ကိစ္စမရှိဘူးကားမောင်းတိုင်းပြီးရောကွာကိုယ့်ကိုဖတ်
purusha swarga laya vanika swarga laya ya be vanika da maima swarga laya so toraga za tan sin na a laya ga ni ya vanika swarga laya maima tan sin ga nga maya ne shi tu purusha swarga laya tu te le a ma tu sa ma da bu ha phoin tat lai la purusha swarga laya ye ga da sa ji le pa so purusha yau ja do swarga tan sin na a laya ga ni ya purusha swarga laya vanika swarga laya pi do tu lo di be tu di kon kala sa ma da so saka ra ta de sa ma da bu สัมปทาบุสัมปทาบุสาวรปู่เย็นเนี่ยชอบว่าแม่มามามาเนี่ยมาแม่เบ้ปู่เบ้ชูตัวสัมปทาบุมองเนี่ยมองไม่อยากกะยังเพียอะไรกะยังเพียเนี่ยอะไรจะอ่ากุรุจีอ่ากุรุจีโดกลางถูกกะกะไม่จะตัวจีนอยู่ตัวชาวอ่ะไม่เอาบรมไม่เอาตัวกะไอ้ชั่วเต็นเนี่ยโหตัวดีเนี่ยตัวดีเนี่ยไม่มาเนี่ยเลยละติตะเกริเกริมิกซ์มาวเทนตองเมเกริละติตะเกริไปเบ้ชูแล้วกูว่าไม่ใช่อ่ะเนี่ยไกลเพียอะไรปากไกลมาบ่าวอีอ่ะ ပန်ဂါလိပန်ဂျပီတေဂူတမီကိုရတော့ဘာသာရေးများတော့ဟုတ်ပြီနော်တိုးတော့သူတို့ရဲ့ဟိန္ဒူအက်ပစ်တွေရာမာယနာတို့မဟာဘာရတတို့အဲ့ဒီအကုန်လုံးနေမှာစာလက်တကြီးကတက်စီအကုန်လုံးတွေဒီစန်စကရစ်နဲ့ရေးတယ်စန်စကရစ်နဲ့ပတ်တိုင်းကလာစားကုန်ဖတ်လို့ရတယ်ပြီးသွားပြီအစ္စလမ်စကလာစကယ်အာရဗ်ကုရ်အန်ကျမ်းကိုရေးတယ်ကုရ်အန်နစ်အာရဗ်နဲ့ရေးတယ်တော်ပြီနော် ခြေဂျူရစင်ဂျူရီဂျူရီဟာဂျူရီရဲ့လေဟီဘရူဟီဘရူဘိုင်ဘယ်စ်အင်ရစ်တန်ဘိုင်ဘယ်လ်ဟီဘရူမှာရေးတယ်ဒါဘယ်လိုဆိုရင်ဘာသာတိုင်းဘာသာတိုင်းမှာသူတို့ဘာသာနဲ့သူတို့ရွတ်တယ်ဖတ်တယ်ဖြစ်တာဖြစ်ချင်းကြောင့်တရားဝဲတွေမှာပါဠိလေးတွေထက်သုံးရွတ်တယ်လို့ဓမ္မကြီးဆရာတော်ကတော့အဲ့လိုဆိုပြပါတယ်ကိုပြောပြီဘုဒ္ဓဇင်ခရစ်စတီယန်ဟိန္ဒူဇင်အစ္စလမ်ဂျူး
तो ये क्लासिकल अरबी ने भी पेश को बारे जू हिब्रू ने भी शको बारे हिंदुजन तो संस्कृत तो मुख तो हिंदी ने भी शको बारे सं स्टैंडर्ड लैंग्वेज ही है अलग सो यूं पाली रे तो ना को ने रे ती कैन बी ना थम बी बाल ना पाले रे कॉमी यो मेदु दये गंतमिया भगवा वेदन लियन वरदे भई नगरे अपरापुरे वनतंदे नारों कौन लोग मामा ना कुआमी कुना दगमाई माली अम्यो दमी दगमाई यारों आई दगमाई से फिर तेज चला तू पाली जुदे तू पाली ने फिर आओ वाले तैयार टाऊ में ली बोला मुझे यारों तू ने लड़ना जीव यो चीनी ने मकाऊ पोंगिया चीन नाउ जा ना ले याऊ मो उठे ने सही ने लोग ने दी ने
เอกันตาเอวเมตุตะเอกันตมยังภควาภควาคารวะนะเอกันตมยังคารวะนะภควาพะยะชิงโกรมยัตติเวทานิยังเวทานิปีไนปะหิณะกะเรเมญะนะยะมิ้วเยอะเปมะมาชิโตอัปปะราปุเรอะยะนองเมญะนาน้าวเปมะมาชิเดวะนะตันนิโตธะมะวะระติเลี้ยงไหนยะตวา 4 บาอิริยะเมญะดาสวาเพียงจิตันชวนเปียงตะเรนตองนิโรมุเซนปาลีลีบาบะยะพะยะโกระปาลีลีบา Yeswabia aluju pibu do bukuti. Ima tama dama winia i dama winia i tata naroji ma. Asi dapa gando hodi lutwe bilu ma majiagen. Kuna tia hogebi. Pabalu lutwe ada lesero. Tachet tia dolem. Kuna tia ne. Mana kuna tia ga dima ajin hoama. Dima hobi roma. Ula serwa. U seren onne. Kuna tia donne daga maji seren jong duruma. Lala papa ne. Cucu yo yo ali. โอ้เน่นๆเปลี่ยนๆมาเปียวมาจ่อๆยาๆเลยสกะลงนี่ซะเสร็จแล้วจ้องลงมาเสร็จแล้วดิโหสังฆาสัจจ์เสร็จแล้วดีเต็นๆอยู่จิ๊มๆมาอยู่เสเจอเต็งงานเนี่ยปัดเลยอะไรอยู่ไอ้อยู่ไปพี่ก็มาเสร็จแล้วตัวแตกตัวจ้องดูแตกตัวจ้องมาเตียเจ้าเนี่ยเมรอยี้ดูเปียวมากูเมรอยี้เตียเจ้าเนี่ยเมรอยสะเปียวตัวนอกจ้องเปลี่ยนติไม่ล่ะหรอกูรอยอกี่อย่างนี้เนี่ยเอ้ไปผู่อี้ผู่นี้เนี่ยตะเป็ดคลีเนี่ยเตียเจ้าเนี่
aku dia ada orang dekat maya ni, eh sengal laut doa, tidak, jauh jari ni cepat kau lek, jauh huri pilih lek, ha, he, telep juga kete, miru juga doro kete sural, tunggu ngaya, memang ni mati cema, soalo, di nama ni ni biar maya ni, ibu, guna rumah dia, di mana ini hawa mereka, aku siaruah miru sih ini hawa jen, ah, mama iye, no, eri balon luar dale, ni apa maya? Tiwetan lebih pemali, luriya le amnya ini pisinya. Sebenarnya, ah, orang ini manusia jemaah de. Luru ye kudu kama beratnya, sebade, pulone, edi pari hari ya, degu, piari hari, piawa, piari di luri cinyule me, eri cinyu debi yo. Sebenarnya, ku uang mienga, demesiri ya debi. So demesiri siaro degu ni piari, kuaminas staro. Siapa orang datang jadi kau mian leh, yang naik tebi ni, elu pichin leh. Nyesua piya, degu ini berpiya, tebi ruah nyesua piya nak gulai ni leh, pi pi tu, ay tu tu nak kara. Siapa nak kemudi, ada belalau leh sura nyesua piya, se ah tungseng apa piya besar, lizeng ane, tato lizeng ane cina, no, tato lizeng ane cina mah, elu tu nak kata ka. Nyesua piya, siapa piya, juga leh ngengeng, juga leh cojo, atang leh kongo, degu si leh cina, kau ni mian leh. Eri pari hari ya, degu begini ni piala tu sini. Ha, luri dah jinu malu. Yang sebab dia no, piala. Ha, begini. Kedewa piala degu piari yang piala laga, ah kedewa degu piari yang mabiala laga. Degu piari yang piala di pisi, mabiala di pisi. Ya dah dah ya, jamu dah rodi. Nama duka kaya ya, duka cungi bu juga dah tiada tanahnya wongera. Duka nyimbu berana, degu piala berana muba. Ha. Jemisiri siapa hari lada nang gulari lada nang ada teri masih ini ni mana lama cinyu ma, wami, kalau le, poteng ni ni, ha, piang piang lelet tengah ni ni, ha, macam dua orang gua, bapa pung ini suruh bapa lu siapa sih lo, tak kuwe sih je, di dekau nengenya tua yang nurut, mana ni nama dia, tua ni ni mana dia segi dah cina, tak, terima ini kalau segi ni pek ni pek, cik kong orang la. No, tuah tuah ni urus seni di sini ni. Memang nama seni dah versi tu meja. Jadi, kalau orang lembah mata lazim mesti uli. Ketika itu so seni lek ni. Siapa lo yang ni tuan mahu seni ni dah. Seni nak kurang ni udah ni. Tuah tiada cuci tuah ni lupa ni. Kau ni lupa. Kalau tiaw ni punya tuah ni poh meli. Tuah poh ni seni ni hilang ni seni lek. Jauh lola. Di ni bani balai piah jauh lola. Boleh hilis la ni. Jika maya ni lek. Lagu di luar macam ni, di luar ini ciri. Sebenarnya di ni, saya ni nasi gom ini jenah. Di ni panai balai payah. Lepas di luar lagu ini, macam ni ada di luar ini ciri. Poni ada cuaca ni, poni tua cuaca ni, boleh hi dia poni. Iya. Kalau di ni panai balai payah ni, boleh hi ni tu itu orang. Oh, nana ni ni usung tu dia lah home. Kata orang ni ni lada ka berana lah, dia kau na berana lah. Dia kau na berana. Wah mi, dia kau na berana ni. Kalau tu ada. Nyata apa yang ada? Orang ini mula dengan dulu yang kama berada yang sebar, pulau ni yang usimnya, hari sembunyi di guri piaga, piaga usimnya nak gulai, mana piaga lutan? No,
ထွက်ခြင်းထွက်ခြင်းမထွက်ခြင်းဒီမင်းရဲ့တာသနာပေါ်မှာရှိတဲ့စိတ်တဲ့နဲ့ဆိုင်တယ်တကူပြန်နဲ့မဆိုင်ပါဘူးဆိုလူထွက်သွားတာအဲ့ဒါကိုမှခေါ်ရပြီဒီအနေနဲ့ဟိုဘက်ကတရားနဲ့ဆက်လိုက်တရားလေးစက်ချောင်းလန်းတရားနဲ့ဒီတရားနဲ့ဆက်လိုက်ရင်တရားတပုတ်တဝက်စီဖြစ်သွားတာပေါ့နော်ကိုကတော့ဒီကနေ့ကပါတိကဝဲသူ့နှက်ခတ်တဲ့တော့ဒါကတော့မြစည်းမန်နေကဟိုကမဟာသီရနာတော့ဒါပေမဲ
เนี่ยตัวเนี่ยตัวอ่ะโอ้ตัวโอ้เพราะฉะนั้นเสียรู้เสียรู้เนี่ยโอ้ตัวอะไรตัวเช่นก็ไม่เนี่ยตัวรู้รู้สูเลยพยายามไปที่ยามาสิแต่เสียรู้ยังเด็กอายุเนี่ยยังไม่ยังพับยังไม่ยังจับไม่ทำอะไรจีโร่ไม่กองหมดเลยผู้สูงอายุก็กองหมดตัวเล่นมาได้ทุกเรื่องเช็คเช้าเช็ควิจัยท่าอาบัดตัดคงยังยังตัวยูดาเนี่ยตัวพงจงน่าสุด ตู้เย็ดจะมีปีหรือเดี๋ยวปกว่าไม่ยูดาวอะไรดูว่าตัวตองดูนั่นมาเอ็ตเอ็งนี่ตัวลูกสิ่งละบูดาโยมันยูดาอะกงไปนะเสียรู้นั่นเข้มอะไรตัวไอ้ตัวเดียวเสียอะไรน่าสงสิงตงเสียหลักรู้ฮามีภาษาหนึ่งมีอะไรหลักกว่ามีภาษาติงตงเนี่ยนะบูดาอะไรเกี่ยวกับติงตงเสียดิเสียรู้ทองกู้เอ็ดเสียงอะไรกว่าเสียรู้กระโดดอะว่ามียุ่งเราไม่ยากเป็นไรไม่กันอะไรเยอะเลยโอ้จีโน่เสียเนี่ยตัวนี้ลูกมาพิจารณาบาลูเลย เจ้าดิมีจีเกตยาวที่เปลี่ยวไปว่าเสียยูรู้ว่าจีเลือกสารลูกยาวอะไรเจ้ามาตัวอากงเปลี่ยวละสมัยนี้ปุระยูวันไหนปีตัวยังเซ็งเลยปุระยูมาเจียวเนี่ยปุระยูมาเจียวยาวอะไรอู่เรียฮัตตัวอากงอากงคนนี้ก็ดูนี่ส่วนยัดชาตัวที่เรื่องอภิอะไรเด่นนะเฮ้ยอะไรบาลีเลยมูดูนี่เรื่องยังงูเต็งเลยจ้ะอู่ตัวไม่ใช่รู้กองมีงอะไรอีว่าพัฒนาอะไรก็ว่าปีเดียวบ่ได้ยูรักอะไรฮารีปีเดียวกองนี้กองงูเต็งละเฮ้ยกองนี้ยังมีอะไรจ้ะมู
ปีเอสวานี่เดลูจี้ยังไม่สร้างจังหวะกูเลยเมียสวาเปียก็ยูยูเนี่ยจะมาหัวใจเนี่ยตัวปีตัวมารู้เมียสวาเปียเบรอดกูเปียไม่ก็ตัวจุดเบี้ยวจริงจ้าเนี่ยมาเบี้ยวมาจ้าวมาเปียหูสูรเปียเนี่ยมาเจอเอริมันตัวเมียสวาเปียกว่าตัวตัวนั่งกันเดอเลสุยเมียตามเดอเมียตามเดอตัวนั่งกันได้ยังดีเปียเสียงปีเปียเสียงลูกเจี๊ยบเดอปกติ แต่เมื่อสวัสดิ์สังอาวะด้วยมาเมียนี่ประจำไม่ใช่วันนั้นเสียเขาจะมาเชียนนาวเป็นเชียนนาวเกิดเชียนนาวดูดิอะไรจ้าบ่อาศัยได้ประกันเราดูทวีดอมาจ้าพอเรื่องเล่าเช่าตัวเลยบาร์เรียบเลยน่าจะนาทีธรรมนั้นก็ระมัดระวังเรื่องมันเอาแต่ดราม่างานดีว่ามีงาอุกอสันเอาตะกูปีอะไรเนี่ยจริงปีอะไรนะสามวันสามวันไม่รู้อะไรกูรู้สามวันนั้นเนาะที่กูรู้ปฏิยามาไม่ใช่กูชอบตัวจิตาตัวสูรเลยดูขณะกู ก็ยังตานะตัวนี้เลยเนี่ยสวัสดิ์เด็ดตรงว่าเปียยันดูว่าเต็มอยู่ตัวนี้ยันดูว่าตัวทวีลุชีบาลดูในงานเลยปาร์ตี้เนี่ยส่วนเนี่ยมันเตะแสดงในปาร์ตี้เนี่ยเต็มอยู่ปาร์ตี้เนี่ยมันเตะปีดูเนี่ยเช่นยังเลยกูเช่นที่กว่าจะนึกแบบแต่ชอบเสร็จแต่เนี่ยเป็นรอยมันยิ่งยังข้ามอ่ะสอดตัวอิมมูนิตี้ดิซีอดตัวอิมมูนิตี้ดิซีเลย แต่แกเรื่องอ่ะอิมมูนิตี้เนี่ยเปลี่ยนอะไรเป็นติวิสต์ไปรัสติวแต่ยังมาแต่ไอ้เพื่อนเนี่ยขณะกูเรียนมาชีเดียวกูเช่นยิ่งเปลี่ยนได้มิสติกมาอยู่ไม่รู้เปลี่ยนได้ก็ทีนี้อะไรโยกับเปลี่ยนได้ออโตอิมมูนิตี้สกุลกันจุสวาลีจ้าจ้าละวันนี้ลูกชอเลยขณะยกอะไรเปลี่ยนได้ส่วนอะไรบางส่วนออโตอิมมูนิตี้เปลี่ยนได้ทีนี้ได้บีบสแลดพอยซ์นี่ดิซีออโตอิมมูนิตี้คิดดีอ่ะแต่พี่เนี่ยช่วยดูดูละดูดูละเราไม่ใช่ สอตัวเช่นนี้แต่แกเรื่องฟอร์เรนอินวิเตอร์สติวแต่ปีนี้วันนั้นก็ไม่แต่ไม่ได้เป็นกูเช่นว่ามีเนี่ยวันนั้นเดียวเราเนี่ยไม่รู้เหี้ยวัดก็มาเหี้ยงอารมณ์ง่ายอ่ะที่มาชี้ดูปอดอะไรทุกเช่นนี้พี่มาดูดีมีดมีตัวตัวเช่นจังงานเนี่ยว่ามันช้าตัวมีอารมณ์ช้าตัวละบ่สอแล้วเดี๋ยวตั้งเวลาอยู่เลยเสพปีนี้มาแล้วมาเกาหลีอ่ะใจเดียวเสียงมันไม่จีบอ่ะตัวอิมมูนิตี้อิมมูนิตี้สตันเนี่ยเนี่ยตัวเราขณะกูมาโยกอ
เออเจ้ามาอีมาละไม่กล้าพูดอ่ะกูจิญาติว่าพระตาธนาหลุดถั่วตัวได้ปู่กูอ่ะงาก็เลยกอรมะရှင်เนาะไอ้ตมนะกอรมะกูเส้นเป็นญีนี่ปะไคเนี่ยอุตริมนุษย์ธรรมหลุดรู้เยกุตุกรรมปรัตยะเสวะเนี่ยสอวิสาเนี่ยหลุริยะเตยธรรมนี่ญาติว่าพระก็ตู่ตมตะไคมุโตษาบุพเพอะไรอะไรอุตริมนุษย์ธรรมนี่ชื่อนี่တော့ตัวอะไรไม่เปียวพระเส้นไม่อยากกูมีไม่จั่วกูก้องก้องไม่เปลี่ยนทางถั่วเปียวล่ะ
Neti tamana goramata urimu dadama. Nyaswabiyatanama. So does not have any superhuman state. Tuali, tama ordinary people wa menu ari gorama kun. Tu he's not superman. Super mobu, tu superman mobu. Tumali, superman pian and a superhuman pian and a state achieve mishivu dabora. So does not have a superhuman state. Shivu. Tama do that. Menu haro lo where? Nadi the manada goramada, orimu da dama, Luru yakudu kamabaratea seva rire, Lomia de Zandia, Madea Buria yan, Ariyan goramada namashibu. Teka priyayara, Chansi singa video demanded this to a show whore. Women anus at it down. Chisama, to yet the own passion evoqua, his own line of inquiries. As a teacher said to Ma. တရားကိုခေါ်လိုက်တဲ့ခါမှာလေအုံးလိုင်းနေတယ်ကိုအုံးကျုံနေတယ်လို့ပြောရတယ်မြတ်စွာဘုရားကြည့်စမ်းဟာဝိမာန်နဲ့နှုတ်ဆက်တဲ့တန်ရန်ပြိပန်နဲ့ကိုယ့်ကိုလျှောက်တိတာတွေတွေးခေါ်ပြီးဟောတာအဲ့လိုလိုထင်မြင်တာတွေဟောတာတဲ့ဆိုတော့အင်္ဂလိပ်လိုပြန်တဲ့ခါမှာတော့ဆာဟာမတ်ဆာတူဘောကွာလူတွေကိုဇတ်ဟာမတ်အော့ဖ်ဆာတူနဲ့ဇွတ်ရိုက်သွင်းတယ်လို့ပြောလိုက်တာပေါ့ဒါတော့တင်စားပြ
is it the reasoning? English pure message, no? Two net yet, you know, a tint car, Nangamia, political science, communist, a tint yet, you know, a pure message, Zutibo. Hello, yet that's a quarter at a demoted the door, David, Bioin, Bioin, Payago, Kayachin, Kayachin, Chimuya, Yoga, Dodo, Levet, a game, two thousand hours, ตาตะซงตะหยอดตอปู่กูอ่ะตาตนาโรแล้วกูဝင်ပြီးတော့จิตต้มมั้ยဆိုရင်တော့ต้อเนียนดิตักระตะตัมมาทุกข์ขะยายะไอ้ฮ้อได้แต่จิตรู้ရှင်เนาะทุกข์กုံเลยเปียซะတော့คุณน่ะตรงอ่ะแก่ยะเตะดิเทียนเมียนดิฮ้อเลยอกูจะတော့ตะเกะเตียจิตเห็นเนาะทุกข์หนีบีไม่เป็นยะบาเลยซะတော့อ้าวโหเสียกုံน่ะเปียวเปียวတော့เนาะแก่ยะตาเว้ยถ้าไปจิตมุ่นยะหยอดตัวเลยเข้าไปเนาะฮ้อได้แต่ตะยาดิโหฮ้อได้จิตเห็นเนาะ จิตตุเรวุสิยะกินบีนิพพานยะบาเลยเมตุยดากะตะชาเปียวเรดาตะชาဖြစ်သွားတယ်အဲ့တော့ရှင်သာရိပုတ္တရာဆုံးခံကြွားသွားတယ်အရာကောဒုက္ခနဲ့အဲ့သမာသာရိပုတ္တရာရှင်သာရိပုတ္တရာဂရုမြေကြီးပိန်နာယဆုံးကြွားလိုက်ပြစ္ဆာပိန်နာပိန်နာပါရပရိက္ခန္တော်ဆုံးခံပြန်လာတော့စိတ်ထဲမဟုတ်မြတ်စွာဘုရားကိုမတရားပြောနေအရှင်မယားအရှင်မယားရဲ့အလုပ်ကြီးဖြစ်သွားတယ်ပီဖြစ်တယ်သူ့နှက်ကညာကကုလူထွက်သွားပြီးတော့ရက်က
ဒါပေမဲ့ဒီဘုရားတရားတွေကိုကျင့်ဆက်စူးစမ်းပြီးကိုယ့်ကိုယ်ကိုယ်တိုင်မြင်တဲ့ရှောက်ဟောတာတိုးတော်ဟောတဲ့အတိုင်းကျင့်ရင်တော့ဖြင့်ဟောတဲ့အတိုင်းကျင့်ရင်တော့ဖြင့်နိဗ္ဗာန်ရောက်မယ်ဒုက္ခငြိမ်းနေလို့အေးတဲ့အော်ကောရဏဟေသတ္တာရိဘုရားသူနာခတ်တော်တဲ့အဲ့ဒီသူနာခငါ့ဘောမှာအရင်ညှို့ဖွဲ့ဘူးတဲ့အမျက်ရှိခဲ့ဘူးတဲ့ငါခတ်စောစောကအဲ့ဒီမှာသူနဲ့ငါရဲ
guided. Moga Buddha. Lenyuna do Lueva Reva. Dora Shinilu. When you are Tatagrata Vadati, Tudo Leve, Nesvavia Tiaguchin, Doyen, Tiaruti and Yamelu, Pioin, Pioin, Naboma, Gonte, Yabare. Ho. How we know? Go there, Yabare. May eat a mamma, your Nabo with the D. Tudo Guare. Pawata and Noga and Lenida. It is over Ransura Gole Lala Mamadisha. Tobawa to me, Zamia, do well, Casos or one. Digon Pali Nadio Yare, what a David Shibu. Casos or one, a nigger Bria in Adamagamia Lazado, a chain yarine, Murin, Nerema, do like Yoga, Eduardi, Uomia, Sierra, Gordon, a cow, Monali, Hachosia, Bundi Giga, just to get the woman, be a pinna, like Gordon. Matel, Emmett, come, yet out there, come, you to me, Cordina, about so good, Eduardo. Just Casuado to cheat you get it. Paya go, Paya go, Nanakum, to Pioga. Where's the tiny shop yoga? Told about Maroga in Yasavia, the Idibi, Idol in Shishim, you know, the same yoga. Come you, Dinchi, P name me, Matia, Boatan, and the shower. The Yoda do come a beauty, Miado Lugambu, Pieta, Araha. Nama Nambodo,
Lihat sahaja nenek zaman yang apa ni ada mana apa, apa ni apa, agung tiri. Oh, dah ada juga. Wajar sahaja nanti mana. Tiada tu juga. Wajar sahaja nanti mana. Ati ni wajar, apa ni apa, wajar tau mana wajar ngap. Sahaja tu sahaja mana wajar tau mana siapa. Sahaja tu sahaja mana apa itu ni juga. Tu juga lah. Tu kalau juga. Di bengar nanti mana tamu rapi apa ni? Surat itu kan ni jibiu kanu mudi ma. Luaran jenisnya, payah dayu amian mau di, caw sen nakkan deh di lantau. Macam mana biar kerja biar alat biasa amian piao mana? Hari itu payah super ni, caw sen dapat dekikin itu piao kerja pokok gua. Nampak apa ni dah ramai dah rezeki. Tunggu yang boleh tuh lirik kiri dah, asyik pion tang, agen tang ni alam. Luya ya, na piao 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 mana sahaja naga pungu. Kalau mew mew susu tuan, jangan juga mian wini aku tu lir. Macam ni ni dah, nara giri amian sih deh senggu. Kerana seni itu nenek, seni zaman nenek mai mai itu tu sihir mai. Pakar ke maji ma, amaji ma lo, yulue ni ni ana. Adi ni mana? Tanya mulu. Anak orang pun terima tarik. Lu, ya ya, nak juga. Biama asasa, naga apa mung kalau miu miu, susu tuan tuan jenjut tamia, wini aku. Pula mana taya tamia, saya ni si taya payu, si jis ni mana tu sihir bu, mesok juga dah ni. Pakar. Tak ada apa, wajar apa sahaja kau yang tina, lagi kau yang megah, semua kau yang lebih banyak pesan dia hari hari, dia kau ni dah tujuh ke tujuh ekor. Tawa kat tengah omnya suami ayat ibu tawa kat tengah rudi, tu beri panu kau tuan cina, payah sih taruli, main tujuh ke rele. Uzu beri panu, piao tuan cina, ada nanti, kamera nanti, nanti ni ya, tatar uzu dia makam ni benar, cina itu main tujuh ke rele. Anak orang punya ke dengan loga, hey. Wedalia, oh, yang mana dia dah jilat nama jilat nama jilat nama jilat, amat cawe kuaga. Tadana, wujud wasa, tadana, tangga tadana, sunau dengli, minat tangga di sunau ini, anuudanan punya kita dah, anuudanan punya kita loga dah, hari loka mali minat dua, sayu cecaya leya miego ni lo mimpiu ere. Kucaroma, mati roma ni, malu roma, ubu piantau nadi, umma, negoro mana piu ke piu ma, kami, apa ini? Enam orang piu ke ere. Tada mah cemion, tama puja, tapi mah demesiri siaro kau dana kau nawa kamar ini amyai kau itu, tayar kau ni meroi kau lai ta, nawa kamar ni rola gama ini mah itu pior eh mati ya lai ta, oh no, cina, kau minum betul, kau tata ni, mungu betul ni, ni jam, tu tata ni ni jam, elah ngapai aye kau payah kau no tayar kau no tengah kau no, eli kau no reti balik kene, mahi ngapai aye siapa nai, tama, anua yo tayar kau asin shout eh niam. Adi, demanu demanya, mudah makainge. Anu bukan fikir. Dah jauh malu. Selong ni lor jari, segalong ni lor jari. So, bila kita sapa itu tenor tenen, sarat tapi koma makade kahak katuara. Dah. Ata, deti tenar mana, papa sah katuara. Tu lauchen, tu wudena, tuwa. Tak boleh ni piar juga, duri upiar juga. Tuah nama juga ni, nama kau tu juga. Aku nama kau mu, tu tak boleh ni piar. Tu macam ni ada. Tu ye wira aku tuah uara ni piar suara ni. Tak boleh piar mah piar lu suara ni ada. Tak boleh piar ni piar mah ubah lu suara ni. Harap, harap deh. Tangan piar tu macam ni lor. Elok ni suara piar. Kau no kuba, tu nanti jangan ni. Kau no kuba tu kujin sen. Piar mah. Taraga sejajar ngamaya sendiri, taraga sejajar meripasa nadi. Hari pagi, loba ni tegu apa jadi segulat tiri, wira raga loba kena segulat tiri, taro dah sejajar, do dah sihir segulat tiri, mita sihir segulat tiri, tamu awiza sihir segulat tiri, wira mawa awiza kena awiza jangan sihir segulat tiri, pien segulat tiri, cere sihir, cene sihir, kiri dah kalau dah sihir, malu dah sihir, miat dah sihir, yud dah sihir tiri. Tidak, tidak. Apa ini? Eh, ada lagi piao. Piao yang macam cinta dari budara. Biasa kami dana banding bawa nansobi. Ngaguli, sunjali depoku, tu sunangali. Aroh serva, nyono serva, nyeswa piaga. Cakcak puji, keti, tetang asih, in asih. Eh, kaya itu lucu ni lah. Eh, aku yeka bayar de Jesus. Atau nenek bayar de Jesus. Tengah kau jadi dah tu mesti buat kaya a. Cakcak puji, keti tetang. Apa ini? Inyano asewa kan lecuh mai. Dada dada gara dada dada gara balani yei beli zaman agado. Nyesuap yang sini i arosewa ne pisung de. Dada gara arosewa ne pisung no yang sini. Ada mana yei ne dagu. Yei ne dagu beri nanti bayi.
Paritadu paritadu mana tiya nara nara di ye yinzwa chinti hauk tan pama. Pima sakam ye yinzwa nebe miya do tiya saji gule pavadiri lezi baare. Seje magmahi gomi. Tit. Thanensa thanado athanensa athanado. Thana thana godhananyam. Thanensa achyong tiya gula gao. Thanado achyong tiya bina ti baare. Atanesa ayam mau di ajau mau di ulah atanado ajau mau ulah jadi bukan hodai mazhab pasan ada tiba le. Daka this is ajau, this is ajau mau ti le. Ajau mau di gu ti le. Kau bini? Pijan ari ada mati ni ya. Pijan ari ti le matane. Nai sen dia. Wenang sampi ma senyap tu kau jauh dekama. Kurori songsar kekeruar. Song kekeruar. Mianza ari ni. Eri mayosan ni tu, tau milo. Songkan lu melayan, eri mienkong ni di tua, tu lah. Mienkong ni dia mien ni sahaja, mayosan ni tau, tu lah. Song ni mati, kote tu kete dah. Urut kali song ni tu biro tau milo sah. Nyesuap kaya ule, siapa ni naga ada liu, cik biro, cakap macam tu. Ti lah yang pilih dia cik biro, nyesuap kaya kat. Eri nyesuap kaya, alu pilih dia macam siapa nak kerumah dia. Nyesuap kaya ada, tapi dia ni jori, song siapa ni dia, tak nak. Tu lah kerumah apa dia. Tentu non magruna, tu yoyole compassion itu betul. Semua jua apa yang ada great compassion itu tau na, great compassion, magruna, magruna lumuye itu, malu itu. Pastama minu ya gruna dia di mahamahu, so magruna, anai me lumuye malu itu. So comparable persons itu dua lebih sih deh. Siapa nama yang sih deh, bayar tersurai ye, biji kapur ngaya sih deh, tanah mana tersurai ye, comparable persons bora jora. Selunya gua, nenek magun, magruna lumbu kunjut masih, minum kruna di titir. Sehari pun ada magruna masih, minum taman lumbu sih maru. Semuanya naik kunjut dengan ini, par parai dari so so wine, magruna, mepioro, magruna di, magruna sih ni teureh sih. Ini magruna sama beri ada, yang ada mohonan yang bu. Ada sehari si magun kurang maji ya, si meyar debi jo papa tergosan lu kore, mizi tu alipu. So, media masih itu. So, ingat lulus. Nutritive actions also, so planning. So, ada hari hari itu. Plan biro cuci je ni. Tulah tu ni dia utanah ni. We. Percaya ni tu ida tada. Media mana ni payah malay. Tapi lor lepuh aku tak kuteh malay. Karena suhi ram malay. Biro ni apa yang cah malay. Tiada orang ni andi lor lor lah dah biro ni mana ni ni mian tu kamu yau malay. Jadi ni ni lah dah kamu yau malay dua biro lekau. Minum orang kamu ikhwan ayau malay. Tak nak terong lagi. At tadi oh mungkinlah ni, nu wei, malu panai. Tada waru di wei panai dah. Tapi udah milih pihak kembali. Tapi berutai ke peni apa yang cah mah show kembali. Di luar ni mianju lebar di pihak cah dekama. Lada kah miao dek kamu yau, miao dek kamu lada kamu yau lala mah madawang payah. Wei. Betawi ni tu ida. Tada mieji mohon ida tada waru peman lagi macam ni lagi mungkinlah macam ni tu lah. Makro lah. This is a makro dah jora. Siapa kau lain? Atui dek, nak suap ya? Ha? Belok kau ni jenah. Alah suami ni ada. Miao cium muri lo, semua tuak kanya ni. Tuh kau awam ni. Hukurwa tengah yang, tengah hukurwa kuri dek. Hukurwa susu bau. Pung ini miao ini kau awam ni. Hukurwa dah nak pilih, pilih dek. Hukurwa ni sah sah, sok kumi ni. Di tengah tengah ni ngah dek, ramah menyia dek, jah dek. Ho dek lah. Sejarah zaman ni dek, dah tongkau dek. Siapa tu? Siapa ni? Kalir itu, tuh kezah ni jah, mekoi ni dek. Siapa ni? Siapa ni? Jodi mi ye jodun kau lede. Ada ramah, bukan itu kalau macam jauh la, lay awal le. Pejabat mereka yang sangat mereka jual itu kalau biasa yang orang lu, dah ramah. Adi tengah ni tongci tengci berlalu begini. Adi pagi dia aku nak kau doa. Eh tu yang jauh dengan pejabat ada orang ber, macam apa pejabat wei. Belum kau ni cik. Adi zaman macam apa pejabat kalau sih nari pun ada ni ambil ni sih jadi sih macam pagi dia kalau sunsuk kekalan. Biarlah nak telan ini, naungja lu sih, tika boleh, jodoh pinya ba, mien ya mau kure, atana, tawaga ya mau, ure pinya dah, lutto walau le me, mana nampak ni? Okay, tu ya. Ure piaune ye do ye su ye kau terima, pada le, cikang ure pinsin, tu tu ni lu, cikang ure mana lulu maya u, cikang ure lu boleh bodoh wa me, sa lori u, konsejunya lori u, bermari bari mana mesti u no, si ayi ure pinya sih, ya. Kami yang allu pilih, pilih lu yang, ha? Oh ya, so this is a constitution lah. Oh, betul betul ada tiang, tiang itu. Enak, mana aku, saya semua ni lagi ada. Hari baru lah tu. Cikgu yang allu pilih ni, balik.
ท่องขันอะไรบ้างภาษาอะไรไม่ได้บ่ชอบดูสิรู้บ่เปล่าถ้าเราโก้คุยบ่ก็คิดว่าไรส์โก้ไรก็คุยเต็มไปแล้วรู้บ่แต่ตัวว่าเราไม่จำเช่นอะไรบ้างตระอุ่นเลยเที่ยงปะเดี๋ยวปีนี้บ้าเลยเที่ยงปีนี้บ้าสุดท้ายบ้างตระเมียนยามบ่บูเลยแต่ถ้าเกิดว่าพยายามเสียงก็ไรต์ไทม์ก็ตีเดสแต่ถ้าเกิดว่าสโนว์ส์ไรต์ไทม์สุดแต่ไรต์ไทม์ตัวตัวดีเนี่ยสอบยากแล้วท่านนี้สัตว์ท่านนั้นอะไรนี้สัตว์ท่านนั้นอย่าทำบุญ
ကျေတာဘူရန်ပဇာနာတိပါဠိကိုမြန်မာလိုပြောမယ်အတိတ်ကဖြစ်ခဲ့တဲ့ကံရဲ့အကျိုးတရားတွေပြေဆိုဘာမှပြမယ်ကံရဲ့ကံကံရဲ့အကျိုးတရားတွေအနာကမှဖြစ်တော်မယ်ကံကံရဲ့အကျိုးတရားတွေအဲ့ဒီအကျိုးတရားတွေအကျိုးပေးဖို့အကြောင်းအရာတွေကိုသိတယ်ဟုတ်ပြီနော်ကာမဥပါကညာမှတ်ခဲ့တော့ဒါပေမဲ့ဂါမိနေပရိပရိယတဲ့ဘူရန်ပဇာနာတိဂတိငါးတဲ့နဲ့နိဗ္ဗာန်ရောက်ကြောင်းအကျင့်တွေကိုသိတယ
ตัวเมื่อกี้ดีดีเดียดีเดียเรื่องนี้ไม่ยอมมาดูดีเลยแต่บารักกามินี่เนี่ยเลยอันนี้ก็ถ้ารู้นั่นถ้ารู้โลกนี้ถ้าบุญนั้นป้าจันนั่นดีเด็ดดีกว่าดีเลยลาดานามิวเน่ไม่ชอบอย่างกับกามาจีรีปลุกเด็ดดีสิเลยแต่เด็ดดีสิเลยวันนี้เด็ดดีสิเลย ไอ้ดาริชีเดมิสเรียริชีเดลูกมีอาชีพอะไรติดรอมูเร่งาแต่ดานันนานาดีมอดีกันเดิมสิทธาเดบลูมีมือชีเดสเวจดาบุญาหุ่นได้มาสัมปะสันนาดีตีบายคนนี้ชอบปราดดานันปราบกุลันน์ไอ้เนรียาปรอปรียดีนี้นั่งยดาบุญาปะสันนาดีโอ้ยาวุลันย์ไอ้เนรียาโนบิตยาโฮบิไอ้เนรียาไม่ยิ่งไม่เหมาะหูไอ้เนรียาลูกยิ่งอุติตัดวารีตบอุติเช่นนั้นเราตีละไม่ตีบู หกโกรธเลยหรือว่าอุลีก็อาดูว่ากรรมฐานเบี้ยนะโกรธเลยว่าราชจะตัวเนี่ยป้ามาไม่ตีบุไม่ตีบุไอ้เนี่ยนุ่งยังไม่ตีบุอ่ะดูนั่นบอกเลยไม่ตีบุไอ้เนี่ยสวาบยาจีขอเนี่ยสวาบยาตาวกายเอวีเนียโมบูบูดาวีเนียโอ้ชิซะสู้แล้วมันเนี่ยมาบ้านเบียมาบ้านตุ๊ดตุ๊ดตุ๊ดยิ่งไม่ตีบุยันน่ะพี่แม่แม่ตีบุลูกชายดอเลยสาดีตะการะไม่ยาเลยประเดี๋ยวมันก็กันนั่ง เอ้าดีไม่ยากเลยเอ้ยอิงกิรัตน์นะเบอร์เอ้าดีไม่ยากนะเนี่ยดูด้วยดอกดูด้วยมันสุดเชี่ยบีมันเนี่ยสู้ตัวลีนเลยดอกเนี่ยสวาบยาชีเดียไปคลีบุกรอบีทั่วมันลุตั้งใจดีปลอกหลาจีนะอายุมาผู้คนนี่จะรู้ความบีบาบีเอ้ากูว่าเมียกูเซ็กซ์โซโล่ไปพิจารณาสุดยอดดีดูเศร้าเลยละสิว่าก็ส่วนนั้นแหละเป็นตั้งอาเปล่าชีเดียง่ายชีเดียเรียกกูจะกูว่าได้พยานเลยฮะ ง่ากูว่าง่าเส้นยังไม่ตัวหนูสิไม่ก้องหัวเราเต็มยาลงตั้งนานว่าสุลบันตั้งง่ายอาชีพเราเลี้ยกูจะกูว่าเนี่ยพยายามสุลบันมีนาเวงโอ้ง่ากูยังง่าเส้นยังไม่ตัวหนูเอเส้นยังไม่เส้นยังไม่ป่าตะกงเส้นยังไม่ป่าเราสุลบันเนี่ยโซโซจะพยายามชิมไปเรียวมีนาดีเลี้ยวตบอุดมีเนี่ยสวาบยาเอี้ยไม่เป็นสิมาวันนั้นถ้าเราส่งกระโหลกมาพยายามอุลีตะเจียงชะนะเจียงชะตัวนี้ชะหมดเนี่ยสวาบยาเสียยาวเปล่าเชื่อปกรณ์รูปยังจีน สุลบันบาลูนี่ได้เลยที่ตัวเวดูจะมาโอ้เนี่ยสวาบยาอุศกูอะไรมันเนี่ยสวยว่ะล่ะถ้าจะเอาหนูดูพยาเสงาสักอารมณ์สปีกินสักอารมณ์พิโอเรนูปิญญาชีเดอารมณ์พรีชินฮอร์เรนูปิญญาชีเดอารมณ์สติชินโซมาเรนูปิญญาชีเดมาดูหนูสักอารมณ์พิโอหังฮอร์หังดูอารมณ์สปีกินอารมณ์พรีชินอารมณ์ดิชินปานามาดูมาดามแต่สักอารมณ์พิโอหันนี่เปล่าก่อนจีนะปิดแต่ แต่เราดิสุลบันไม่ได้โซยว่าล่ะเบ็ดว่ามันรู้เลยตีด้วยเบ็ดดีวิโรลูทว่าจอมันรู้ฮะพ่อมันรู้ทว่ามาเลยเด้ไม่พิวรู้ล่ะพิวเรื่อยตัวไม่พิวรู้ล่ะพิวว่าเรื่อยเมื่อกี้เนี่ยเสียงไม่พิวรู้ล่ะพิวว่าเรื่อยเช้าพ่อวินเนี่ยเนาะปกติตาเปียพิวเรื่อยสหามันเนี่ยเอ็มบารอมเองก็ไม่ได้ส่งกงวยามันเสียงตีด้วยเบ็ดส่งเลยเสียงพิวว่าเรื่อยเด้พ่อเป็นรู้เรื่อยเด้สาลีเมียสาเรบุเมียรู้เด้กูว่าลูทว่าใครรู้เด้ ภาษาเลยเด้คลีเรียเลยอ่าเอวีซีดีมาแต่เพื่อนเนี่ยยัดเท้ากูเว้ยแต่เชื่อเอวีซีเสียเราสุดกูยังได้ดูเอเอสเอ็นเอ็มเอเอสเอ็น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 เอเอส
ฮ่าเลยสายยาเฉยๆเลยคลิปเบียมาเลยหัวคลิปอาจจะตัวอะไรเลยสุดท้ายสายเฉยๆใช่ไหมเบียมาเลยตู้กวาดทั่วใครนะดิฉันมองเนี่ยไม่รู้ตัวทั่วใครนะกูอีอะกูอีพงเนี่ยทั่วใครนะดีตาหน้าไม่กูตาหน้างัดตาหน้าเนี่ยสวัสดีตาหน้ามาไม่ทั่วใครนะเลยปีตัวพี่ปีตัวสปีกเก็ตตู้กูเลยจะไม่กูเจ้าเสียมาเลยงัดตาหน้างามาไม่ทั่วใครนะเลยทำยังไงกูอะไรกูน่าสายไม่เจ็ดเนี่ยโอ้ เลี้ยงลูกเจ้าเนี่ยตัวมีเอาเปลี่ยนเนาะเนี่ยก็ท้องเสียรู้ว่าดิปโดมาเนี่ยสาชาเดชเชื่อว่าเนี่ยกองเนี่ยตัวสาเดนเนี่ยเขามาอัลกากอัตุมุจาวมิสูชาอ๋อมีมิสูอุมาเมืองนั่นเองเนี่ยโอ้งาเช่นเจ้าเนี่ยกองตัวสูเลลูกเชียนอัลบวชเปลี่ยนไล่มาสูลูกเนี่ยอัตุมุจาวรูปเยอะแก่เลยวสีกันไล่แก่ละเลยเจ้าแล้วก็มาเลยเชื่อว่ากูมีนามูวิทายเนี่ยกูมีเป๋เป๋กูมีนามูใครเนี่ยเนื้อทวารนั่นช่วยเนื้อทวารมาเลย สติกนี่เปล่ากองเลยจีนะเชื่อว่ากูมีหน้ามูเลยไอ้ที่สักกูผิวเหลวกว่าเลยรัศว์หันหน้าดูดาลิตลงหน้าเจ้อะไรเอาเจ้าหน่อยหน้าโบ้อะไรที่เจ็บกว่าเจ้ยเนี่ยเล็กเลี้ยปุ๊บไปเลยเปียบีก็เจ้าเนี่ยหัวตัวพ่อเบียสุลเป็นอะไรที่ทำให้เราระศว์หันหน้าระศว์หันหน้าดูช่วยอัดทั้งหลายเนี่ยบุรุษช่วยทั้งหลายเนี่ยไปผิวเหลวให้ตัวเนี่ยตัวอะไรไม่ตัวหรอกมาฮะโอ้ พยายามไปดูว่าไปผิวเลียผิวเลียคู่รอเนี่ยตัวว่ากันแล้วสุดไอ้ที่มาพูดเนี่ยสุนทรจวบวันมาแบบนี้กองทัพบีก็เอี่ยวกว่าบีนี่เป็นกองเนี่ยเราเนี่ยตรงเนี่ยก่อนสามารถมาเจ็ดมาเจ็ดเนี่ยโอ้ถ้ามิวมงนี่พงนี่ก็เด็กคุณอะไรรู้ว่าผิวอะไรผิวฟูข้าศัตรูว่าผิวอะกูเนี่ยตัววีถ้าเราส่วนเมียเนี่ยจะยากระซาดีเว้ยไอ้ยังไม่สอบยาตุเตียลังเลยรักก็รักก็โดดก็โดดก็ มอเรโซเฮตัชตัสุลปัญญ์เจ้าหญิงรถรถไปหรือมาไอ้ที่บางทีมีอยู่ก็มาจีบเนี่ยไปได้อภิญ outside outer ends inner outer thinking อันนี้ไปหรือ inner thinking ก็เทปไปหรือเปล่าก็ฮะ external thinking eternal thinking external thought and eternal thought เพราะฉะนั้นที่อะไรเปลี่ยนช่วยใครไม่ยังเนี่ยจีเลยโลบะสุเรอไม่มิวพงโทษาสุรามุเอร่าเชื่อมา ยันน่ะพี่มาอภิญญาพงศ์เนี่ยที่วิจิเลวเนี่ยมันพี่ผู้สุรพี่สุยันน่ะพี่ตัวไม่ได้อยู่ปราตรานะปราบุกลานะอินเดียบรอบเรียนยันน่ะตาวกาลีมาเมชีพยายามเชื่อมาเวชีเดอวามีย์ยังไม่รู้คนนี้สานะวิโมกัตมาริตมาดีนะตั้งกิริตังโวรันนะโอกันนะสันตมาบัดเดวุนซาเรกามาปลาลุตันชินเนปลาลุนิปัตเตปลาลุทามะอัลลงกุตีเนี่ยสวาบยาเชื่ออันนี้ก็วิเดนปวันนี้วิเดนโนดาร์ดี แต่ว่ามันก็มีอาสวะโตปวารีวุลเลยตีบาร์เองกูที่เป็นนักสกุลนั้นที่เป็นนักสกุลยันนั้นตีเลยแต่เสียอาตัวขยันยันนั้นตีเลยกูมีไอ้รู้ที่พบวันนี้ว่าตั้งยันตัววันนี้จะต่อเรียกใครเข้าตัวอะไรกันมาสมัยนี้เนี่ยปั๊บอีกเช้ารีบออกมาปาลีอภิโรปาราเบติเตียเชกุสเซลกันนะพี่พี่เอเชนเชโมรุนปาลีอภิโรงูรานี่ต้นอาบาร์แต่ตากินวันนี้เตียวตากู ความยินดีเสียมิจูรมิ้นซากะไม่แต่เนี่ยสูโอ้ที่กำมายินเนี่ยตู้ตันนี่เราอาริเปียวมันเองตัดชิ้นเตะเราโอ้เนี่ยโก้เจ้าหน้าอยู่ใช่ไหมอะไรอเมียโจทย์ง่ายขนาดตู้ตันนี่สูโก้มาแต่ตากินวันนี้เตียวตากูความยาวตัวมิจูรมิ้นซากะมันจีมันตานะมองพยานเนี่ยเสียงชัดทั่วกว่ายิ่งเสียงสว่างเปลี่ยนเปลี่ยนตัวลีจิวอัดเวงะมันจีเปลี่ยนเปลี่ยนเนี่ยเปลี่ยน พี่แม่เนี่ยเดี๋ยวสวัสดีอยู่เดี๋ยวรีบก็มีจ้ามาแต่ซาซาเต้าเราเรียนนี่ละโดดีมีจ้าเลยไม่ใช่ไม่ใช่ยิ่งมาเลยนี่สอเอร์ผมนี่สอเบียชิดมีเยอะตัวเลยอ่ะสันนักเก่งจริงจ้ามาลงมาเลยดีดีลูล้วงเงือกเปลี่ยนหัวเลยพูดเตยตัวแต่ยังในบ้านเบียดีล้วงจ้ากูช่วยล้วงมีกูยกตีอีนิ้งสว่ากรอเลยอ่ะกรอดีพยายามปุ๊บวันนี้วันนี้เนี่ยเอาไปเนาะไอ้เนี่ยเสวะเนี่ยสอเบียมาไอ้เนี่ยอารอเสวะชีวะเลยก็ไอ้อารอเสวะช
Timmy, Casalu, Pitching Yaw, Dadwama, Pamun Tenta, Casalu, Dumialo, Tayamlo, Kuna, Yen Sevashi, Payashi, Tita, Kuwer, Zedi, Patu, Eddie Payashi, Targeted Tama, Eddie Payashi, Taro, Tangaro, Miago, Kuna Roma, Eddie Shia, Sure, Tadwan, Eddie, Magazami was in it. Mameno, Machin Yu Yad, Temesi, Ugotano, Machin Yu, Matune, Kudumiao. I don't know. Lana Macarone, Sonam Malone, Tangare di Lana Masona Jolly, Somalone, Yad. A good do let me people, good do let me out. Guapo, Padala, Nidawa, Yad, Diamana Yad. Tavidi, Piamana, and only a missing order, what the hour, the Gala de Bayagual, and it was so you know, a good do Pietuan. Ta,
ကုနာတော့ရှာလေးဒီဓာဖြစ်သွားပြီအဲ့ဒီဓာကပဲဒီရှာပိုင်ရှင်ကိုပဲပြန်ပြီးခုတ်ပါတယ်အဲ့ဒါကိုဆရာတော်ကဓာသွားမှာပန်းဝန်တင်တာကစားလူသူများမဖြစ်ပါစေနဲ့ဘုရားသာအဝဏ္ဏမသတိဓမ္မသာအဝဏ္ဏမသတိသံဃသာအဝဏ္ဏမသတိဖရာရဲ့ဂုံကျေးဇူးမဲ့တရားရဲ့ဂုံကျေးဇူးမဲ့သံဃရဲ့ဂုံကျေးဇူးမဲ့ကိုပြောတယ်အဲ့ဒီသူ့နဲ့ခတ်တာကိုပါတိကာကိုပိတ်တာ၄ဟောအတူတကယ်ဖြ